偶然，然后路边的街将标上有南昌街，偶然，俺南昌街看就是，哎，走哪里啊？走标上过来，一江边一样嘛，我看看路一样，我就标那那边，街将标那路边的，标那看见了，过来呗，哎，路江边一样嘛，包是看标奶奶住的。一样大那个就是外交的一样大皮大呀，交的一样大皮的他家哦，哎交的一样大哦，就说那个对了嘞，交的一样大哦，比谁的年了嘞，哎比的他家哦，哎交的好晚了嘞，是吧？晚了嘞他家哦，估计嘛交大哦，年底你的老了嘞，说的好皮大我喏。哎，交大也努啦，哎，交大努啦嘞，看见了？那给咱交税啊，这苦苦哪有要得什么税？交的这个差啦，好不着？交的这个差啦嘞，看见了？咱表面上交的交对嘞，好着了呢？这边就加了呢，这边的这个都交的税还有，都免的还有表了哦，都免了一表嘞，看见？过了米亚啦，冇被问嘞。都米亚啦，我表啦，我管他他妈啦，出来看见了。过来米亚的路被骗吧？米亚的路被骗吧嘞？看见了。哎呀，我哎表人家的这个对嘞，好着。对啦，嘞，看他看他对米对米的那个，哎对啦，米亚啦嘞，看见了，米的，好着。对啦，我说。你巴黎这个那表面是那干蛮大的，顶个巴，顶个巴的表啊，哦，顶个巴，但哎，顶个巴不加乌云来不对乌，过不面乌云来不对乌，过不对乌云来不对乌，我把路啥子呀，秋的哈外皮，夏的哈外皮，秋的哈外皮皮，过不啥乌云不对吧？哎，秋的哈外皮皮，秋那摘的水，秋的哈。过啥物事钱，归了呀？出来下来挨待没？过啥物事那不对话哦？过啥物事钱，俺让你出来下哦？过啥物事待，归了就行了呀？还是出来了我呢？对，出就里对面，哎，路没有路对人，哎，对呀，白白路撇了，哎，对面了就是面撇了。我那秋的下午，没几天面都给我撇了嘞；夏的下午，没几天面都给我撇了嘞；现在下午嘞，没几天面都给我撇了。哎，那下午咯，可是表不是到地铁有表的呢？哎，面的下午呢？哎，困难的话，对的下午嘛，哦，顶个巴了表的。那里嘞，奶奶里把他叫来了，喏，顶个巴出来，那边这个叫辣椒面，喏。南疆啊，顶个巴嘞，或者南疆那啊，水白的苦嘞。黑体啊嘞，南疆那啊，水白的苦嘞。哎，水白那苦，估计嘛，给多少米都水喏。都标的好，国家好喏。交些啊，一标的好，家米都水。哎，比交些啊，一标的好，顶个巴都水标。哦，都是把这看嘞。哎，交些啊，一家啦，米多的水。都表了好弊端的事，表了都还有家里大的哩，家里头过的看来，那里有米的呀，我呢，哎，就出来看家好多过堆积了，哎，堆积为流水呢，哎，堆来的毛白面呢，米的也算牛肉好吃了，哎，那把里来水它微白的，可是微白的流水呢，哎，那一滴下到去，哎，这个都把这个皮的下呗。好多了，喏，这个是嘞，一路天那我喏，比如嘞，那一下这个狗，它，多少年不晓得看嘞，六年天，天多少了我喏，一路没有路片的这家，它，亚那片亚吧，南片南，对梯片对梯，家水也家，面水也面。哎，家务表演嘞，家那批代表，面面要表达嘞喂，这个路的面要表现，
ဝါရုပ်ရှင်တို့ဘာလို့လို့ဝါနော်သူလည်းပဲအရသာဖြစ်တာပဲဟုတ်တယ်နော်အဲ့ဒီလိုပဲတခါလေဒီစားရတာတို့ဖြစ်တဲ့လက်ခံရတာတို့ဖြစ်ဖြစ်အတွေ့အထိဖြစ်တာတို့ဖြစ်အဲ့ဒါလည်းရပါဖြစ်တာပဲဗျာနော်ဒါရီရတော့နည်းနည်းချီချီဝေးတော့နည်းတွေးကြည့်ဖို့ကောင်းတယ်ချီဝေးဝေးတွေးကြည့်ဖို့ကောင်းတယ်ဆိုတာဟိုကလေးလေးတယောက်ကိုသူ့ရဲ့ကြည့်ခင်တဲ့လူတယောက်ကပွေလိုက်ဖက်လိုက်ပဲဆိုရင်သူကလည်းပဲယဉ်သိကြည့်ခင်ပါလို့ရှိရင်သူ့အနေနဲ့မမေ့တော့ဘူးနော်ဟုတ်တယ်လားနော်မမေ့တော့ဘူးလို့ဆိုတာဒါသူ့ဒီမှာဝိဘက်ဝင်သွားတာလို့ဆိုလို့ပဲပြောပါဘောနော်အဲဝိဘက်ဝင်သွားတယ်ဆိုတာဘယ်လိုဖြစ်တာလို့ဆိုတော့အေးငါသူ့ရဲ့ပွေဖက်ထားတဲ့တွေ့အထိလေးကကောင်းလိုက်တာလို့ဆိုတာမျိုးပေါ့နော်အဲ့ဒါလေးကတော့တကယ်ငါမှာဖြစ်တဲ့ငါရဲ့အဖြစ်ကလေးပဲသူဒီလိုဖတ်တယ်ကနော်ပြီးတော့အဲ့လိုမျိုးလိုအဖြစ်ခံရတဲ့သူဟာငါပဲနောက်တစ်ခါအဲ့လိုအဖြစ်ခံရတဲ့အရာလေးကငါဟောဟုတ်ဘူးနော်ငါဟာလို့မြင်တာတသာအဲ့ဒါငါသိတာပဲငါတွေ့ရတာပဲလို့သိတာပါတာအဲ့လိုဟုတ်တဲ့ကဲဒီအနှစ်သာရပဲအဲ့ဒီတွေ့ထရာအနှစ်သာရပဲလို့ပြတာကတော့ဒိဋ္ဌိပြောကြပါတော့နော်အတ္တဘောအတ္တဒိဋ္ဌိဘောအဲ့တော့တဏ္ဍာရယ်မာနရယ်ဒိဋ္ဌိရယ်လို့သုံးခုရှိတယ်နော်အဲ့တဏ္ဍာရယ်မာနရယ်ဒိဋ္ဌိရယ်လို့ဆိုသုံးခုဘာလဲလို့ပြောလို့ရှိရဝိဘက်ပဲဟုတ်နော်တကယ်တော့ဝိဘက်ဖြစ်တယ်ဝိဘက်ဖြစ်တယ်ဆိုတာဝိဘက်ကဘယ်လိုဖြစ်တာပါလိမ့်လို့ဟောသူတို့မကြည့်ကြညာဘူးဗျာနော်ပြန်ပါဗျာတကယ်ဝိဘက်အဲ့လိုဖြစ်တာပဲဗျာနော်ကဲကလေးလေးခေါ်ပြီးမထွက်ရတော့ဘူးဟုတ်နော်တကယ်တော့ဒါတွေကပြောမှဆိုတော့အဲကလေးတွေဆိုတော့ဘယ်လိုနားလည်နိုင်ပါတော့နော်နားလည်နိုင်လူကြီးတွေဆိုရင်တော့ဒါကင်းကလည်းတွေးထိုင်ဖို့ရအတွက်တော်တော့နည်းနည်းရှာရှာပြောလိုက်တာပါဗျာเนาะပြန်ပါဘူးအဲ့တော့ကျုပ်တို့ကအဲ့လိုကြားရတဲ့ဟာလည်းပဲကိုကနေပြီးတော့ကိုတိုင်းကဲလုံလုံကျူးကျူးနဲ့စိတ်ကနေပြီးတော့သူလုံကျူးခဲ့တဲ့ဟာဖြစ်ရကိုရရပြီလို့ဆိုလို့ရှိရယ်ကိုကလည်းပဲအဲ့ဒါကိုလည်းပဲကြားရတဲ့ဟာကြားရသူခံစားသူနဲ့အတူတူဖြစ်တာလို့ပြောကြဆိုပါဗျာเนาะပြန်ပါဘူးအဲ့အဲ့အကြောင်းမလို့သူလည်းပဲဒါလည်းဖြစ်တာပဲလို့ဆိုပြောကြဆိုเนาะကံဖြစ်တာပဲလို့ပြောတာလောနာဖြစ်တာပဲပေါ့ဗျာတကယ်မဟုတ်တာကိုဟုတ်တယ်လို့တွေးရပြီဘုရားတော့တကယ်မဟုတ်တာကိုဟုတ်တယ်လို့ဆိုကြားရပြီဆိုရင်တကယ်မဟုတ်တာကိုဟုတ်တယ်လို့ဆိုရဲအကြောင်းမြင်ရပြီဆိုရင်တကယ်မဟုတ်တာဖြစ်ပေမဲ့လည်းဟုတ်တယ်လို့ဆိုရဲအကြောင်းကိုအနတ်ခံရတယ်ရတာခံရတယ်တွေးရတာဆိုတာသာပြောတာကြီးပြတာကြီးอ่ะအဲ့လိုမျိုးလို့အဲ့ဒီကိုမြင်ရကြားသူတွေကိုဖြစ်စေတယ်နော်ပြန်ပါဗျာအဲအဲ့လိုမျိုးလို့ဖြစ်စေတာဖြစ်တဲ့အတွက်တကယ်တမ်းဒီပန်းပွင့်နေတို့အဲတကယ်တမ်းဒီအရသာဖြစ်တဲ့အရာတွေတို့တကယ်တမ်းဒီအတွေ့အထိဖြစ်တဲ့အရာတွေတို့ဖြစ်မှဟိုရမဟုတ်ဘူးလို့ပြောကြလို့လွန်ကျူးတာမဟုတ်ဘူးပေါ့နော်အဲ့လိုသူတို့လွန်ကျူးရတာကိုအရသာဖြစ်တာပေါ့နော်အဲ့လိုဖြစ်ပြီလို့ဆိုရင်တော့အဲ့ဒါလွန်ကျူးတာပဲလို့ဆိုပြောကြပါတော့เนาะပြန်ပါဗျာကဲအဲ့လွန်ကျူးချက်တွေဖြစ်ပြီးသွားပြီလို့ဆိုရင်ကိုကအဲ့ဒီအကြောင်းအရာတွေကိုလည်းပြောပြတာကြားလို့ရှိရင်ကိုလည်းပဲသူနဲ့အတူတူလွန်ကျူးချက်ဖြစ်တယ်လို့ပြောကြတော့เนาะပြန်ပါဗျာအဲ့ဒါဖြစ်ပြီးသွားရင်ဘာဖြစ်တယ်တော့လို့သူရှင်းသူ့မှာတွေးမိတာပဲတွေးမိတွေးမိများပဲကိုကြားဘူးတာကိုတွေးမိတာတော့ကိုမြင်ဘူးတာကိုတွေးမိတာတော့ဟုတ်တော့အကူခံစားမှုတော့မှတ်သားမှုတော့တွေးမိတာလို့ပေါ့ဗျာအဲ့လိုတွေးမိပြီးနောက်ကြတော့အဲ့တွေးမိရအဲ့ကြားတာတို့မြင်ရတာတို့အနတ်ရတာအတွေ့အထိဖြစ်ရတာတို့ဆိုတဲ့ဟာတွေပြီးသွားပြီလို့ဆိုလို့ရှိရင်သူတွေးသွားအတွေ့ဖြစ်သွားတယ်သူတွေးနိုင်သွားပြီပေါ့နော်အဲအဲ့ဒါဆိုလို့ရှိရင်သူဝိဘက်ဖြစ်တာပဲဟုတ်တော့တော့အဲ့တွေးတာတယ်လားလို့ပြီးတော့သူအဲ့ဒါတွေမြင်လဲမြင်တယ်တွေးရတယ်ကချက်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 ပြီးတွေးလိုက်ကိုယ်ကိုယ်လည်းမြင်လာတာတော့ဥပါရတဖြေချောက်တာလည်းအဲ့တိုင်ပဲဗျာနော်သူတို့လည်းသူများတွေတဖြေချောက်တာကြောင့်ပြောတယ်ငယ်ငယ်ပါဗျာ
ကျုပ်တို့ညွာနဲ့ဆိုရင်ရာခွက်ကြီးတစ်ခွက်ပဲချတယ်အဲရာခွက်ကြီးကတော့နေကသုံးကလောက်တော့ရှိမှာပေါ့နော်အဲရာခွက်ကြီးရဲ့ဟိုဘက်ကိုကြော်ပြီးကျုပ်တို့ကရေကတကန်ရှိတယ်ရေချိုးရတယ်ရေကပေါ့ကအဲရေကမှာရေဆင်းချိုးရတာလေးကအဲ့ဒီရေကပဲရှိတာဆိုတဲ့ကြအဲ့ဒီကိုသွားပြီးရေချိုးကျင်တယ်အဲရေချိုးကျင်တဲ့အခါကျကျုပ်ရဲ့ဒီဝါခွဲအကိုပါပဲအဲ့ဒီဝါခွဲအကိုလုတ်တဲ့သူကကျုပ်ထက်သိပ်ပြီးကြည့်ဘူးအဲတနည်းခွဲလောက်ပဲကြည့်ရကိုရှိတယ်တနည်းခွဲလက်နဲ့ထောက်တော့ကြည့်ပဲမထောက်သူနဲ့နှစ်ယောက်အဲ့ဒီချိုးသွားကြအဲ့ဒီရာရဲ့တောင်စီယိုးကနေပြီးတော့မြောက်ကိုကြည့်လိုက်တဲ့အခါကျတော့မြောက်စီယိုးမှာဖျားကြီးတစ်စုရှိဟုတ်တော့ဖျားကြီးကစီယိုးထဲမှာဟုတ်တော့တင်မလေးကြီးခွေပြီးတော့နေနေပြင်းနေတာတကယ်တော့လည်းပဲဒီညာကြီးကတော့ဘယ်ဖျားရှိနေမှာတော့เนาะအဲ့ဒါယာစီယိုးကြီးပဲအဲ့36တာပေါ့ကဲဘယ်နဲ့36ကြီးကလည်းဘယ်ရှိနေမှာမလို့เนาะသွားဖို့မူပြတူတူရှင်းပါဒါလေးတော့မသွားဖို့မူပြเนาะတကယ်တော့အဲ့ဒီယာစီယိုးကြီးအဲ့ဒီယာကရက်တင်ပြီးအဲ့ဒီယာစီယိုးရဲ့အနောက်ဘက်ကနေပတ်ပြီးတော့သွားလိုက်လို့ရှင်လမ်းကြီးအဲ့ခုနကနေရာပဲရောက်တာပဲဟုတ်ပါတော့ခုနကတော့ဒီတစီကြီးရှိတယ်ဆိုတဲ့နေရာကိုရောက်တော့ခုတော့မဟုတ်ဘူးကျွတ်တော့အဲ့ဒီယာစီယိုးရဲ့ယာကင်းဆိုင်တဲ့အချိန်မဟုတ်တော့ဘူးလို့ဆိုတော့အဲ့ဒီယာကြီးကိုပတ်သွားရတဲ့ဟာမဖြစ်အောင်တကယ်အဖြောင်းပေါ့ไอ้ยาเนี่ยกูลั่นผอกท้ายได้บ่เนี่ยแต่ว่ากูบอกกูยีขัดยีรอดตัดขัดจ๋ากูจุดว่าจะยีขัดตัวบ่ไอ้ยีขัดแต่กันเนี่ยเปี่ยวแฟ่บ่ยีชูล่ะยีชูได้กันก็ตายีชูจ๋าจุดว่าดียาซี้ยวอ่ะเนี่ยกูก็สุเลกวยกลิ้งน่ะกวยแล้วก็เนี่ยขัดจ๋าเนาะยีกันนี้โหยောက်ตาไอ้ยีกันนี้เนี่ยเปี่ยวแฟ่มาจ้ะเนาะเอยีนี่ဝင်ท้าลงหมดลูกดียีกันนี้ชานในคําไอ้ยีกันโหเว้ยล่ะไอ้ยีกันก็ยีไม่หนีอูเปียดีล่ะไอ้ยีเวนแลชูจ๋าล่ะเว้ยลูกนี่ชูพี่จ๋าတော့กုံตัวล่ะไอ้ยีกันนี่ทีนี้ยีกันเนี่ยတော့ဒီจุดတော့ตอดได้ยีกันเนี่ยတော့ยีနေတယ်จ้ะตรุก็เลยไปคราวนั้นเบลูสนิทเนี่ยกูดูท่าลูกแล้วไม่รู้ว่าจะจิกกันหรือเปล่าดิว่าจะยีกันยีနေတယ်ดิว่าจะยีกันยีနေไว้อ่ะด้วยพอจะโยยผอกล่ะแต่ดีแท้โหยีลาลูกหมดโหปิดตัวไปสุดเลยวิกันเนี่ยก็ล้วยแท้ล้วยตัวလဲသွားပြီဆိုတော့ဝက်ကံမြတ်လဲအကြီးဆိုတော့ဝင်လာပေါ့နော်ဒါပေမဲ့လို့ဘယ်လိုအတွက်ရေမနေဘူးရေမနေဘူးလို့ဆိုတော့သူရေမကုန်ခင်မှရေချိုးကြတာပေါ့နော်အဲ့လိုရွတ်တော့လဲအဲ့လိုဖြစ်နေတဲ့အတွက်အဲ့ဒီရေကနဲ့ရေချီတော့ကိုရေချိုးကျင်တာပေါ့ရွတ်တော့ရေဆင်းချိုးရတယ်ဆိုတာတိတ်နေတယ်တိတ်နေတဲ့အတွက်ဒီရေဆင်းချိုးစရာချိန်လေးရဆိုလို့ရှိရင်တော့ยีซี้ชูขึ้นเลยเปียเนาะใช่มั้ยนี่แล้วซี้ขึ้นเลยเปียเนาะใช่มั้ยหลูဆိုတဲ့ကောင်ကလည်းဒီနေရာမှာစကားပူလေးပြောကြမှာပြည်သူကยีလဲပျော်တယ်ဗျာใช่มั้ยအဲยีတယ်လည်းပဲยีတတ်တော်ကနေยีနေတဲ့အကောင်လည်းဟုတ်တယ်ထင်တယ်ဗျာဒီလားใช่มั้ยပြီးတော့တိုးလဲပျော်တယ်ဗျာလူကလေใช่มั้ยတိုးတယ်လဲသွားချင်တယ်ဗျာဒီလားใช่มั้ยပြီးတော့လည်းတက်ပင်ပေါ်တော့ပါလဲတက်ချင်တယ်ဗျာဒါဒါလူတိုင်းလူလိုပဲเนาะဟုတ်ပါတယ်တို့လည်းငယ်တော့သူတစ်ပင်ကြီးတက်ညာပါဟုတ်ကဲ့เนาะတောကြီးရတော့မရှိတဲ့အတွက်တောထဲတော့မသွားရဘူးလုံတော့ကြောင်းနေတဲ့အခါမှာဟိုရင်းပေါ့ဗျာဒီရန်ကြီးတောင်ရဲ့အရှိဘနာတောထဲနေတော့ပါတယ်အဲ့တောကြီးကတော်တော်ကိုတောင်သောတည်ဘာလေးနဲ့တော်တော်များများတော့ရောအာကလီးရုပ်စီကိုပါလာအဲ့တောကြီးကိုသွားကြအော်ကလေးရလည်းတော့ပြောတယ်ဟာလေသူကကလေးတွေတော့ပြောတယ်တစ်ပင်လည်းတက်တာပဲကျွတ်တော့ကတော့ကျွတ်တော့လည်းတော့ပြောမှာပဲဒါပေမဲ့တစ်ပင်ပဲတက်ရတယ်တော့မရှိဘူးလေတစ်ပင်တက်တယ်တော့ရေသာဒီကန်ကြီးရေဝင်တဲ့ရေချိုးတဲ့ကန်ရေဝင်တဲ့ဆိုရင်တော့ချိုးတယ်အဲအဲ့လိုမျိုးလို့ဆိုတော့လူဟာရေသတ္တဝါရဲ့ဒီမြောက်တယ်လို့တော့ရကတတော်ပါရဲ့တို့တော်ပါနော်တခြားအကုန်ဘလောင်နေလို့
အဲဒါခါလဲတောထဲမှာပျော်ရှားတဲ့တတ္တဝါတွေပေါ့ဗျာ။ဒီအဲ့လိုများဖြစ်လေရောလားလို့ရုပ်တို့ထင်မိတယ်ဗျာဒီလား။တင်ပါ။ဘာလို့ဆိုကိုယ့်ကိုယ်ကိုအဲ့ဒီဘဝတွေကလာတယ်လို့လည်းထင်နေတာပေါ့လား။ထင်တာပေါ့ဗျာ။ထင်တာဆိုတဲ့အခါကျအာသူကအဲ့ဒီတတ္တဝါတွေများမျိုးတွေလားပေါ့။ဘာမှမဟုတ်လေရုပ်တို့ရဲ့ဒီဇတ်ပေါ့ဗျာ။တင်ပါ။ဒါကောင်းကနေဒီကောင်ပွားကြတာပေါ့လား။တင်ပါ။ဥပမာတော့ကျေလို့ဘိုးကောင်တွေဆိုတော့ပွားကြတယ်လို့ကြားရတယ်ဗျာနော်ခက်ဖျားဘိုးလို့ဘာဘိုးလို့ဆိုတာပေါ့နော်ကိုပဲဘိုးလို့ဆိုတာရပွားတယ်လို့ပြောတယ်အဲ့ဘိုးတွေကဟိုတို့နောက်တစ်ခါပွားတဲ့ဘိုးကြရင်တော့ဒီရဲ့ဆိုတဲ့ဟာလာတဲ့ခါလာတယ်နောက်တစ်ခါပွားတာကြတော့ဒီရဲ့ညံ့တဲ့ဟာလာတဲ့ခါလာတယ်ခုတော့ကိုဗစ်တည်းလည်းနည်းနည်းဘိုးတွေတော့ညံ့ပါတယ်လို့ပြောပြရပါလိမ့်ကြနော်ပြန်ပါမယ်အဲ့ဒီလိုပဲကျွတ်တို့လည်းခေါင်းတွေကအဆတော့တော့သူတို့လိုပဲပွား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 လာတာဒီမှာပဲကနော်တင်ပါကျုပ်တို့မျိုးကအခုလိုဖြစ်နေတာပေါ့နော်တင်ပါအဲ့လိုဆိုတော့အာကျုပ်တို့လည်းရေခံရေရှိတယ်ဆိုရေချိုးကြတာပဲကျုပ်တို့ဘုံညက်ရေချိုးရင်ရိုက်တယ်ဗျာတင်ပါဒီစချိုးတာမျိုးဆိုလို့ရှိရင်ကျုပ်တို့ကလည်းအဲ့ဘုံကြီးမကြည့်အောင်ပဲတစ်ခါစချိုးတာပဲရေကြီးအနဲ့ကြီးလားဗျာမတ်တော်ဝင်တယ်မြုပ်တော်မြုပ်မြုပ်တဲ့နေရာထိတော့ရှိတယ်တင်ပါအဲ့ရေကရေလည်းနစ်ဖူးတယ်ကျုပ်ဆိုဒီနေဘူးတယ်ဆိုတာအမှန်တော့သိနှစ်လောက်လို့လည်းမဟုတ်ဘူးကိုကကိုချာတော့ချာတဲ့ခါကျတော့ချော်လဲပြီးတော့တခါလဲဖြစ်သွားတာပေါ့မတုံးလုံးကြီးဖြစ်သွားတာဒီမှာပေါ့ဗျာဒီမှာတုံးလုံးကြီးဖြစ်သွားတဲ့ခါကျအောက်ကိုလက်ကစမ်းမိသွားတယ်စမ်းမိတော့ဟာအဲ့ကျတော့ဗျာအဲ့စမ်းမိသွားတဲ့ခါကျအောက်ကနေစမ်းပြီးတော့ထားလိုက်တဲ့ခါကျတော့လူကမြုပ်တော့မမြုပ်ပါဘူးအဲ့ဒီဟာလေဟောအဲ့လိုဖြစ်သွားတာပေါ့ညစ်တယ်นี่พี่เราเลยเตยผู้เลยไอ้นี่เหยาะบ่เลยยุบเตยผู้ล่ะบ่อูดิซัดตุ๊กยาบ่ล่ะเออไอ้ตุ๊ยอ่ะเลยครับเออสรุปแล้วก็ยุบยีแล้วเปาะดัดเดติเป็นแล้วเปาะดัดเดต้อแล้วเปาะดัดเดไอ้รู้สรุปอยู่ถ้าเปาะยังได้ไปแล้วเปลี่ยนมาทุบเปาะไล่ตาบ่เนาะสรุปแล้วก็ไอ้หลุမျိုးหลุเปาะยังได้ไปแล้วไอ้ยีกันนี่ก็ทวาไปแล้วยีชูขึ้นน่ะนี่แหละอีป่ะทวาจ่าได้ครั้งจ้ะแล้วကျုပ်တို့ညီကိုတယောက်ပေါ့ဗျာရုပ်တဲ့တနည်းကိုတော့ကြီးရဲ့လူတယောက်ကရုပ်တဲ့အကိုပေါ့သူတင်သွားကြတဲ့ခါကျသူ့ပါးပြားတခါလေဖျားရဲ့တေဝလင်းခွေကြီးတဲ့ဟုတ်လားအကြီးကြီးသေးသေးတော့မဟုတ်ဘူးတခါလေဟာဒီနေရာမှာတော့ဖျားမရှိရဘူးကွာဖျားမရှိပဲနဲ့အခုကျတော့ဖျားကြီးရှိတယ်ဆိုတော့သူသိချောက်တာပဲအခုပတ်တာသွားကိုမသွားဘူးဗျာအဲ့အခုတော့မြင်တာကိုယ်လည်းမြင်တာပဲညောင်လုံးမြင်တာညောင်လုံးမြင်တော့ကိုမတော်ဝတဲ့ခါကျတော့ CEO ရဲ့ဒီဘက်ကနေပြီးတော့ကိုပြန်လာခဲ့ရတယ်တိန်တောက်တာလားညာတိန်ဒီဘက်တောက်နေလို့ပေါ့လေကြီးတိန်လည်းမတောက်ဘူးညာတော့ကြတဲ့ကွာဘာဖြစ်လဲသိလားတဲ့ဆိုတာသူများတက်တွေနဲ့လူအုပ်နဲ့သွားကြတဲ့ခါကျသွားတာတော့သွားဝင်သွားတာပေါ့ဗျာဘယ်ဟိုတစ်ပင်ကြီးကตัวอไกดิอักดิได้ตะคะแล้วตัวไกดิดิดิอักดิดิดิพอวะเนี่ยติปิญญาตะคะแล้วอี้ผิดไอ้นี่ยี้เนี่ยดีว่าไกดิเนี่ยดีว่าไกดิเนี่ยไอ้อี้อ่ะเบ็ดนี่จุตัวก็นี่ไปแล้วพยายามยี้ผิดอ่ะคะแล้วเมสีได้เนี่ยจ้ะเมสีได้เปลี่ยนไล่ตาครับดีติปิญญาโหโลถั่วดีโลถั่วเนี่ยไกดิดิเนี่ยไอ้หลุผิดเนี่ยอ๋อจิมลินคุยนี่แหละพยายามยี้โลงว่าไม่ได้ใช่ไอ้ใดเมียเนี่ยอ๋อใช่တကယ်ဘုရားယုတ်ကြီးလည်းမဟုတ်ဘူးဟုတ်တော့တိပ္ပိညီးရဲ့ဒါတိပ္ပိညီးဆိုတာကတော့ညာစီယုတ်ထဲတိတ်မမြင့်တဲ့တိပ္ပိညီးဒါပေမဲ့သူ့ရဲ့အကိုင်းတွေကတော့သူအတုတ်တွေပဲအတုတ်တွေပြောမယ်သူရှေ့အထက်လည်းမတက်ဘူးပေါ့ဗျာဒါဩလို့ကိုယ်စိတ်ကဒါဘုရားယုတ်ဖြစ်တယ်လို့ထင်တယ်ဘုရားယုတ်ဖြစ်တယ်ပဲထင်ပါဟုတ်စိတ်ချမ်းပါဘူးဟုတ်တယ်တကယ်ကတော့ဟုတ်တာလည်းမဟုတ်ပဲနဲ့ထင်တာကတော့တကယ်တော့တစည်းစွာလဲအဲ့တိုင်းပဲတကယ်ချောက်တယ်လို့ဆိုတာဟုတ်ဟုတ်တာလည်းမဟုတ်ဘူးဟုတ်ပါဘူးဟုတ်တာလည်းမဟုတ်ပဲနဲ့ဟိုအဲ့ဒါကြောက်ပြီလို့ဆိုတော့ကြောက်တယ်ဆိုတာကလည်းကိုယ်စီကဝိပယ်ဗျာတမဟုတ်တော့အဲ့ဒီဝိပယ်မရှိရင်သူ့ကိုတခါလဲမင်းနဲ့မက်တယ်လို့ခါရမရှိဘူးပေါ့တော့ကြောက်တယ်ရွတ်တယ်ခါလဲမရှိဘူးကြောက်ပါပေါ့နော်တမဟုတ်လူကပြောလို့ဆိုတော့အဲ့ဒီဝိဘက်ကလည်းပဲကလေးတိုင်းပါလဲရှိပါလေကနော်လူကြီးတွေကလည်း၆တာပေါ့နော်ရှင်ပါသူတို့အမေတို့ဆိုလည်း၆တာလိုက်ကနော်ရှင်ပါ၆တာပဲဆိုတော့ဟောမဟုတ်ကြည်လာနေပြီနော်လူ၆တယ်ပေါ့နော်ရှင်ပါ
ဘိုးဘုတ်ကြီးလို့ပြောတဲ့အတွက်လည်းပဲတော်တော်ကြောက်ရတော့တဲ့ဟာကြီးလို့လို့သူ့စိတ်ထဲကနားလည်လိုက်တာပေါ့တော့နားလည်လိုက်တဲ့အခါကျတော့ဘိုးဘုတ်ဆိုတာဘာလို့လဲမသိဘူးအဲ့စကားကိုမသိဘူးလေမသိတော့အဲ့ဘိုးဘုတ်ကြီးလာပြီဆိုအဲ့ဘိုးဘုတ်ကြီးကိုကြောက်နေတာဗျာတော့အဲ့လိုဆိုတဲ့အခါကျတော့ငယ်တော့ကလည်းအဲ့လို၆တာတည်းလည်းရှိတာပြောနေတယ်ကျွတ်လို့ပဲငယ်တော့ကလည်းကြောက်ခဲ့တာဗျာဟုတ်ပါဘူးအဲ့ကြောက်ခဲ့တဲ့ဟာကညီကဒုဗက်တွေဝင်ပြီးတော့ဟောကျွတ်တို့တာကြောက်နေတော့တာလို့ပြောပြောပါတော့ဟုတ်ပါရဲ့အဲ့ကြောင့်မို့လို့ကလေးတိုင်းပဲကြောက်ပါတယ်လို့ပြောပြောကြတယ်ဟုတ်ပါကျွတ်တို့စီကကလေးတွေကတော့အဲ့တစ်စီလောက်ပဲကြောက်တယ်ဘိုးဘက်တွေခမောက်တို့ပဲလို့သွားလိုက်တဲ့ခါကျတော့အဲကျုပ်ကလည်းအဲ့ဒီဘက်ကိုသိကူးမရှိပဲနဲ့မရနေသွားလိုက်တာဗျအဲမယေမိဘတွေရဲ့ရွာနှစ်ပါးအဲနှစ်ပါးနေပြီးတော့နောက်ဘက်ကိုတခါလဲခုပါတကူတယောက်ထဲချီချီချိုးသွားတယ်အဲတော့ကြတဲ့ခါကျအဲ့ဒီရသူလေးတွေ့ကြတဲ့ခါကျတော့သူတို့တစီလေးအကြောင်းတွေတရေကြီးအကြောင်းတွေစုံးတွေအကြောင်းတွေတရေပြီးကြီးအကြောင်းတွေပြောကြတာကတော့တကယ်တော့ဘာမှမဟုတ်ဘူးလားဗျာ။ရိုးရိုးဖြစ်တယ်ဗျာတော့။အဲရိုးရိုးဖြစ်တယ်ဆိုတာမသိတတ်တာဆိုတော့အဲ့တော့တော်တော်လေးပြောကြပါဆိုတော့အဲ့ဒီရကလူကြပြအကုန်လုံးပြောကြတာပဲကတော့ပြောကြတာဗျ။အကုန်လုံးပြောကြတာပါလေ။တရေပြီးတွေကဘယ်လိုမြင်ရတာလဲ။အဲ့လိုလေပြောတာပဲပေါ့နော်။အဲ့တော့ဩလို့လူဟာလည်းပဲအဲ့လိုဒီဝိဘက်တရားနေပြီးတော့ဒီတိုင်းပြည်ကိုဝါသာကြက်များလို့ဆိုကြတော့ခရိယာနေဆိုရှင်အဲ့လိုမျိုးကမချောက်ဘူးလေမချောက်တဲ့အခါကျတော့ကြောက်တဲ့ဘုရားဝါသာတွေနဲ့အတူတူနေနေတော့ကြောက်တာပေါ့အဲ့လိုမဟုတ်ရင်တော့တို့ရဲ့ခရိယာဝင်ကျင်အတွင်းထဲမှာလို့ဆိုတို့အဲ့လိုကြည့်စီချောက်တာကြောက်ဘူးလေကစီဟူလည်းပဲတို့ကဟိုလည်းမရှိဘူးရှိတယ်လို့အတိမှမပြောဘူးလို့ပြောတာဟုတ်တာပေါ့ဗျအဲ့လိုဆိုတော့ကြောက်တတ်တာဟာငယ်တော့ဝိဘက်ကြောင့်ကြောက်တာနော်ငယ်တော့ဝိဘက်ကိုကိုယ်ပြန်ဖြီးပြရမယ်ဒီကြောက်တာမဖြစ်အောင်ပေါ့နော်ဟုတ်ပါဘူးငယ်တော့ဝိဘက်ကိုပြန်ဖြီးပြရမယ်ဆိုရင်ဘယ်လိုဖြီးမလဲဟုတ်တယ်ပါနော်ငယ်တော့ဝိဘက်ကလည်းဘယ်လိုနေလို့လဲမသိဘူးတော့နော်တင်ပါငယ်တော့ဝိဘက်ကိုပြန်ဖြီးတယ်ဆိုတော့ဘယ်လိုဖြီးမလဲလို့ဆိုရဲကြတာဝိဘက်ဖြီးနီးကားလေးတစ်ခုကိုဝိဘက်ဖြီးနီးကားဖြစ်နေပြောတာမဟုတ်တဲ့ဟာလေးတစ်ခုပြောလဲဖတ်ရဘူးလေပေါ့နော်တင်ပါဗျာအဲ့ဒါတော့တကယ်ဥပုသင်းရေးတာကသူ့အထုပ္ပတ္တိသူ့အထုပ္ပတ္တိရတယ်လေသူရေးတာသူ့အထုပ္ပတ္တိရသာဝတ္တုထဲနဲ့မပြီးသာဝတ္တုတော့ရှိတယ်လို့ထင်တယ်ရုပ်တော့နှောက်လောက်ဖားရတယ်လို့ထင်တယ်အဲ့ဒါသူ့ငယ်ငယ်တော့ဟာတဲ့ဥပုသင်းတော့သူကဘယ်ရလဲဆိုတော့ဘုရင်ဟာဦးဗျာမင်းတို့မင်းတို့ဟာဦးမင်းတို့ဆိုတာကပြည့်ရဲ့အနောက်ထဲကနေပြီးတော့အဲမြောက်ဖန်နာနေနေသွားတယ်။ကျေနော်။ဒါကြတော့မင်းတုံးဆိုတာကတော့ဘကွေးတိုင်းပဲအဆုံးပေါ့။ကျေနော်ဗျာ။ဘကွေးတိုင်းနဲ့ပဲရှိသေးတယ်။အဲပြေးမဟုတ်ဘူး။ပြေးရတော့အရှိဘကပေါ့နော်။ကျေနော်။သူ့တောင်ဘက်ဆိုလို့ရှင်တော့ဒီမြန်မာပြည်ဟိုတဲ့ဘောအရာဝတီတိုင်းကိုရောက်ပြီ။ကျေနော်။အဲလို့ရှင်တော့အရာဝတီတိုင်းအရှိဘင်းတို့ဘာလို့ဆိုင်နေတည်။ဒီခိုင်သွားတဲ့လမ်းပေါ့လား။ကျေနော်။အဲ့ဒီကနေမှအဲ့ဒီလမ်းဆောင်ကနေပြီးတော့တောင်သွားရင်အဲ့လည်းရောက်ပြီ။ပြောင်းရတိုင်းလည်းရောက်ပြီ။ရောက်သွားရင်အဲ့ကျုပ်တို့မခွေးတိုင်းပေါ့ဗျာ။ခုနကဟိုတဲ့မင်းတို့ဆိုတော့တုံးတုံးနေဗျာ။နောက်ဘက်ကလည်းတောင်းနေနဲ့သူကလည်းဟုတ်တော့။အဲ့အဲ့တော့လည်းပါသူမွေးခဲ့တာ။တော့လည်းဆိုတော့တော့လည်းမွေးတာမဟုတ်ဘူး။အဲ့တော့ဖြစ်တဲ့မြို့ပါမွေးခဲ့တာ။မွေးခဲ့တော့သူရအိတ်တဲ့အခါမှာသူ့တော်ကြီးနဲ့အဲ့ရခဲတယ်။သူ့တော်ကြီးကသူ့ပြောတယ်တဲ့အကလေးလေးရှိရင်တော့၅နှစ်၆နှစ်ဒီပါးဖြစ်မှာပေါ့နော်ပြောတယ်တဲ့သာသာတစီမကြောက်နဲ့ခလာကြီးကတူပေါ့နော်တစီမကြောက်နဲ့ပေါ့တစီမကြောက်နဲ့ဆိုတာတစီဆိုတာမချောက်ဘူးလို့တော့မဟုတ်ဘူးချောက်ပါပဲခါတမ်းမကြီးလောက်မြောက်တော့ကပြမောကြီးဖြစ်တဲ့တစီလေးလည်းချောက်နိုင်တယ်ပေါ့တကယ်လို့ချောက်လည်းမကြောက်တဲ့ตัวท่านแม่งนี่เราเมียนน่ะหาอยู่เว้ยสมมุติล่ะตุ๊ตะเคียนยกพี่โหวะเนาะจ้าวเด้มาจ้าวเว้ยลงมาแล้วเนี่ยตัวโกดเนี่ยเปลี่ยนๆนี่แหละเว้ยกวนนิ่งๆเลยวะเนา
အဲ့တော့အဲ့ဒါအဲ့ဒါတည်းမဲ့သူ့နားကိုသွားကြည့်အဲ့ဒီစေကြီးနားကိုသွားကြည့်သွားကြည့်လိုက်ရဲ့အဲ့လောက်ရမ်းမြင့်မြင့်ကြီးရတဲ့ဘလောက်မြင့်မြင့်ဟောကိုနားရောက်လာလို့ရှိရင်ကိုချိုင်းအောင်ပါပဲရှင်သူ့ညာကအဲ့ဒီကလေးလေးကဒါလေးက6နှစ်ဆိုလို့ရှိရင်သူ့ရဲ့ဘုံလေးကလည်းသေးသေးလေးနေမှာမဟုတ်လားအဲ့သားမကြီးလောက်ရှိတဲ့ယုံကြီးကသူ့အဲ့ဒီနားကိုသွားလိုက်လို့ရှိရင်သူ့ချိုင်းအောင်ပါပဲရှင်เออบอกล่ะเนาะตัวอุทุอดีเลยแล้วท่องท่าละเออไอ้ติสิสิเรียกบ่ล่ะใช่มั้ยไอ้อุทุอดีนี่โหย่าอยู่ไล่เนาะอุทุอดีนี่ย่าอยู่เว้ยบ่ผิดมาโหล่ะเออคือแม้ตากูเผาะโหย่าอยู่นะใช่มั้ยโอ้เออบอกล่ะสรุปดูแล้วตะแกกูติสิแล้วตื้อกินมั้ยไอ้ติสิเนี่ยอุทุแล้วกูย่ากินแล้วโหดูผิดน่ะบ่เนาะเออยาจีนเนี่ยဆိုပေမဲ့လူလည်းပဲအဲ့လိုတော့ရအောင်တော့မလုပ်နိုင်သေးဘူးပေါ့နောက်တော့6နှစ်7နှစ်လောက်ပဲရှိသေးတယ်ပြန်ပါတစီရှားထွက်ပါလေရောတယ်ဗျာဟောမြို့ဝါနေထွက်သွားတာပြန်ပါမြို့ဆိုရလို့တောမြို့ဆိုတော့ရွာလို့လိုပဲပေါ့เนาะထွက်သွားပြီးတော့အဲ့ဒီမြို့ရဲ့အပြစ်ပဏာတဲနေပေါ့ဗျာတော်ရက်တဲအဲ့ဒီတဲတွေရောက်လို့ရှင်အဲ့ဒီတဲတွေကရှိနေတယ်အဲစားကြတောက်ကြလေးကြီးစားလိုက်ตุ้งเยหลอกเปลี่ยนมะล่ะอ๋อไอ้กูเปลี่ยนมะล่ะตะสีชาถั่วดิตะสีชาถั่วบาลูตะสีชาถั่วดาฮะกูเผาะขึ้นละเออบาลูตะสีชาถั่วดาโหก็เลยจ้ะอุทุยาจ้ะตะสีอุทุยามาอุทุยาเออลูกขึ้นมาโอ้ขึ้นมาเด้ตูตะสีกูไม่จอกแต่จองนี่บอกว่าแล้วเนาะขึ้นมาเด้ไม่จอกผู้ดูดาเออดีแท้ๆมาตู้ว่าเลยบอกสิล่ะตู้ตรอเออโหเนี่ยยีอ่ะเลยบอกดาว่าเนาะขึ้นมาพุทธาတော့ပါပဲရှိတယ်ဟုတ်တယ်ပြန်ပါพุทธาတော့ရှိလို့ရှိရင်ပထမဆုံးတစ်ခါတည်းဓာတ်နဲ့သာခုတ်လိုက်လက်ပြတ်သွားပြီးတော့အဲ့ဒီလက်ကရွှေတုံးဖြစ်လာတာအဲ့လိုပြောခဲ့တယ်ကြာတော့လူချင်းတမ်းမင်မောအောင်ပြောပြအဲ့လိုပြောလို့ဆိုတော့မဲพุทธาတော့တွင့်ကျင်နေတော့လားပြန်ပါพุทธาတော့မကြောက်ရုံနဲ့မကြပါနဲ့အဲ့ဒါကျင်တော့အဲကိုရပါဦးရွှေတုံးကြီးရပါဘူးလားဟုတ်ပါကဲအဲ့လိုကိုဖြစ်တော့ကြည့်ဒီလိုကြောက်ကြီးရတော့ကြည့်ဒီမကြောက်တာတဲ့မကပဲနဲ့တကယ်ကိုအခုလိုတာရိဆရာကြီးဖြစ်တဲ့ဆရာကြီးရောသူဇေနော်ရဲ့ခေကြီးကဒီစကိုင်းတိုင်းရဲ့ဦးတို့ဗျာဦးတို့လေးတိုးထိတ်တယ်ဟုတ်တယ်ဦးတို့လေးဆိုဘုံဘူကြီးဖြစ်တယ်သူကဘုံဘူလားကြားဘူးလေဗျာဦးတို့လေးအဲအဲ့ဒီဘုသောတိဆိုတဲ့သူရဲ့ဖေပါဖေတယ်။အဲ့ဘုသောတိဆိုတဲ့သူဟာဒီစကိုင်းတိုင်းရဲ့ဘယ်လိုပေါ့နော်။ဒါပါတီရဲ့ဥပဒေပဲ။ဥပဒေတိုင်းဥပဒေနော်။တဲ့အဲ့လိုဆိုတဲ့အခါကျတော့အဲ့ဒီသူရဲ့ဖေနော်။ခုနကဒီသစီရှာတဲ့ဖေ။အဲ့ဒီသစီရှာတဲ့ဖေကဒီလိုပေါ့ဗျာ။သစီရှာတဲ့လူ။လုံးဝဝရဲလည်းမကြောက်ဘူးလေ။ဥစ္စာတော့လေဥစ္စာတော့ပြန်လဲအဲ့ဒီညသူပေါ်လိုက်တာပေါ့ပြန်ကျုပ်တို့ရက်ဒီတစီပေါ်တာဥစ္စာတော့ပေါ်တာဆိုတာထက်ကျုပ်တို့ရက်ဆိုဥစ္စာတော့တော့မပေါ်ပါဘူးပြန်ပါရောက်တာတော့ပဲရှိပါတယ်နော်ဥစ္စာတော့တရားနေတရားပြောင်းသွားလို့ရှိရတယ်လဲတာနေကိုပြင်းဘူးလို့ရတယ်ဟုတ်ပါဘူးညောင်းပါတယ်ရောက်တယ်နော်ကြီးတွေပြောတာအခုဒီကြီးတွေဘယ်သူမှတတ်တကယ်ကြောင်းတာရှိဘူးဟုတ်ပါတော့တပည့်ရောင်းနေရှိလူချင်းလုံးဝင်ကြလို့လဲတာတော့မရ။အဲ။ဒါတော့ပါပါပြတဲ့ခါကြကြငယ်ငယ်ရှိတာတွေ့လို့။ကြလည်းကြငယ်ငယ်တပည့်ရောင်းတော့လို့။ဟုတ်တယ်။ဟုတ်တယ်။ဘောရောမဟုတ်ခဲ့ဟာ။ဟုတ်တယ်။အတော်လူတွေကလည်းပဲခါလည်းပြောကြ။တင်ညာပြောရမှာ။ဟုတ်ပါ။အဲလို့ဆိုတော့အဲ့ဓာတွေကနောက်သူတွေကိုတော့ဖြစ်။ကြောက်တတ်ကြောက်ချင်အောင်ကြောက်တတ်တဲ့လူတွေဖြစ်ကိုနေရတော့တာလို့ပြောကြတော့ပေါ့နော်။ဟုတ်တယ်ပေါ့။เนี่ยถ้าสรุปจรอกกูโทรเลยလို့ပြောပါတော့နော်အဲအဲ့တော့အဲ့လိုမျိုးလို့မဖြစ်အောင်လားအဲ့ဒီဝိဘက်ကိုဖြတ်ရမှာဖြတ်မှာပြောအဲ့ဒီဝိဘက်ဖြတ်တယ်ဆိုတာဘယ်လိုဖြတ်မှာတော့ပေါ့နော်ဖြတ်မှာခုနဒီဇရဲဥဝဒင်းဆိုတဲ့သူရဲ့နေတော့အကြီးပေါ့နော်ဖြတ်မှာအဲ့ဒီအကြီးကြီးကနေပြောတာဟောအဲ့ဒီဝိဘက်ကိုအဲ့လိုဝိဘက်မျိုးဝင်သားပါမှာပြောပြီးဆိုရင်ပြန်ပါဟုတ်တယ်လို့ထင်ဝင်သားပါပေါ့ဝင်သားပါပေါ့အခုတော့ဒီသူ့ကြီးကနေပြီးညအေးရင်နဲ့ပုံပြင်ပြောရင်းကနေပြောတဲ့ဟာက
အဲ့လိုမျိုးလိုကြောက်မဲ့ဟာကိုဖြတ်တာမဟုတ်လားဒီမှာဖြတ်တော့ဘယ်ဟုတ်ပါ့အဲ့ဖြတ်တဲ့စကားကလေးကိုယူပြီးတော့ဟာအဲ့ဒါစီဆိုရအောင်မတွေ့ဘူးကြလိုက်တာဒါသူ့အုပ်ထုတ်ကိုတွေ့ဆိုတော့ရအောင်ယူမယ်ဒီမှာရအောင်ယူရင်ဒါတော့အတွန်းတော့ဖတ်ပြီးရှုပ်တော့ပါနော်ဒီမှာအဲ့လိုမျိုးလိုအသိရှိသွားတဲ့အခါကျတော့ဒါကိုသူပွားမှာပေါ့လားပွားမှာပေါ့ပွားတယ်တော့ဝေသားတာပေါ့နော်ဝေသားတာပေါ့ဒီတော့အဲ့ဒါကြများတို့တခြားတရားတွေလည်းဝေသားဆက်တတ်မသိလို့ပြောကြပါလို့လားခုကလေးကိုပြောနေတယ်ဒီတိကျောင်းတဲ့ကံလည်းတော့ဟုတ်တော့ဒီမှာဒီတစ်သေးသားလည်းတစ်သေးမဟုတ်တာကိုလည်းဝေသားမှာဝေသားမှာတစ်သေးဟုတ်တယ်လို့ဝေသားနေတဲ့အတွက်တစ်သေးဒီကရကြောက်နေတာเนาะတစ်စီမဟုတ်တာကိုကြောက်ရံလာပြီးဝင်စားလိုက်တာကြောက်ရံလာပြီးဝင်စားတာအောင်သူ့အကြီးရဲ့တင်တာဟုတ်ပါတယ်အဲသူ့အကြီးကဘယ်လိုတင်လို့ဆိုတော့သူ့တော့ဒီအမောင်ရဲ့ခါတဲ့အဲထားမင်းကြီးလောက်ကြီးနေမြင်ပါစေပြောတာဟုတ်ရဲ့เนาะဘလူကြီးကထားမင်းကြီးလောက်မြင်နေတယ်မကြောက်ခဲနေပါဘူးလားเนาะကြောက်တာပေါ့ကွဟုတ်တယ်ရဲရဲထားမင်းလောက်မြင်နေဆိုရင်လည်းအခါရဲကိုမြင်လာတဲ့တော့လှပြီးတော့အော်ပြီးပြေသွားလေဝင်တော့တင်ပါ့မယ်ကဲမကြောက်တဲ့တဲ့ဟောတင်ပါ့သူကြီးကပြောတာတင်ပါ့ဟာအဲ့လိုကြီးကြီးကြီးမကြောက်လို့ဖြစ်မလာရမလဲကြာဒီအဲ့ဒါမင်းသူမင်းသားကမင်းကသူ့သားကကတ်ကြည့်လိုက်သူ့မင်းသားရောက်လာလုပ်လိုက်အဲ့ဒါဆိုရင်သူ့ရဲ့အရာမောမင်းချိုင်းအောင်ရောက်ပါလားဒါဆိုရင်ကိုပဲကြောက်ရံလှန်လိုက်ပြီမဟုတ်လားဟုတ်ပါရဲ့ကြောက်စရာကြီးဆိုတာအရာမြင့်ကြီးကိုကြောက်စရာကြီးလုံးလုံးခံရပြီးတော့ဟုတ်တော့ဘာမှမဟုတ်လို့ခြာမျိုးလို့သူပုံပြောပြလိုက်တာကြီးကဒါအရာသာလည်းခံသွားရပြီလေတင်ပါရတာခံသွားရပြီဆိုတော့သူကြောက်တော့တွေ့ကျင်တယ်ဘွာဆိုတော့ဖြစ်ပြီပုံစံရဲ့အမျိုးမျိုးနဲ့ဖြစ်လာတယ်ကြီးတာရှိဘူးသူ့မှာအုတ်ထုတ်တော့ပါတယ်အုတ်ထုတ်လေးကအမီရောင်လေးနဲ့အဲ့ဒီအမီရောင်လေးနဲ့အုတ်ထုတ်လေးကဒီကဲလို့လူကနေရအောင်တိုင်းလေရအောင်ယူနိုင်ရင်အဲ့ဒီကွာတော့ဟုတ်ကဲ့ခုပြောက်သွားပြီဟောအဲ့လိုမျိုးလို့ပြောတာမဟုတ်လားဟုတ်ပါရဲ့ကဲအဲ့လိုမျိုးလို့ဆိုတဲ့အခါကျရတာလည်းပေါ်တာပေါ့နော်ပေါ်နေတာပေါ့ယူကိုယူခြင်းနဲ့ရကိုရခြင်းနဲ့ဟောဖြစ်ရတော့မဟုတ်လားဖြစ်ရအေးအဲ့ဒါမျိုးကဒါပြောမလို့ဟိုဝိဘက်ကိုရောက်ရလာအောင်ပြောပြလို့ဟုတ်ပါတော့ရောက်ရလာအောင်ပြောပြလိုက်ပြီလို့ဆိုရင်တော့ပေါ်ဝိဘကလည်းရှိတာပါမဟုတ်တာကြီးတင်ပါရှိတာမဟုတ်တာကိုတရားနေပြီးတော့ပြောပြလာအောင်ပြောရတယ်ကြာအဲ့ဒါကိုဝင်စားလိုက်ရင်ဟုတ်တော့ရှိတယ်လို့ဆိုတဲ့ဟာကိုဝင်စားရင်တော့ရှိနေတော့တာပဲတင်ပါဘုမဒီကလေးတို့လိုကျုံတို့တလေးတို့ကြောက်နေတာပဲဟောနော်ကြောက်တာပေါ့ခင်ကြောက်နေတာနည်းနည်းကြီးလာတဲ့ခါကျဝင်လာထက်သွားပြီအဲ့လိုဝင်စားထက်ရင်ကနေပြီးတော့မကြောက်တော့ဘူးဟုတ်တာအဲ့တော့ပြောပါစေတော့ဝေစားတာကပြုလို့တာအဲစိတ်ကူးကိုဒါဖြစ်တာပဲပေါ့နော်အဲ့ဝေစားရကနေပြီးတော့ဝေစားတဲ့အတိုင်းဘယ်လိုဖြစ်လာလဲဆိုတော့အမြဲတမ်းသတိရတယ်အမြဲတမ်းနိုးတယ်ဟုတ်ပါဘူးအဲ့တော့အမြဲတမ်းနိုးနေတယ်လို့ပြောရတာပေါ့နော်အမြဲတမ်းအမှတ်ရနေတာကိုနိုးနေတယ်အမြဲတမ်းအမှတ်ရနေတာနေတော့နောက်ကြတဲ့အခါကျတော့ဖတ်ကြွာလာသိကြတာအဲကြောက်ကြရသည်ကြောက်ကြရကြီးကြွာလာတယ်မမောကြရသည်မမောမှုကြီးကြွာလာတယ်ဟုတ်တော့ပါဗျာဟုတ်ပါတယ်အဲ့လိုဖြစ်လာပြီလို့ထင်တော့တကယ်ပဲကိုကနေတော့မိစ္ဆာအာဇီဝလို့ပြောကြပါဆိုနော်အာဇီဝလို့ဆိုတာကို့မှာကြောက်တဲ့စိတ်ကစိတ်ကနေကြောက်တာပေါ့ဗျာကြောက်တဲ့စိတ်ဖြစ်လာပြီဆိုရင်ဟောယုတ်ကလည်းပဲကြောက်တဲ့ယုတ်ကလည်းပေါ်လာပေါ်လာပေါ့ဟောဒါအာဇီဝလို့ပြောတော့အသက်ဝင်လာတယ်ပေါ့ဗျာတော့အဲ့လိုမျိုးလိုအသက်ဝယ်လာတဲ့အခါကျတော့ဟောသူဘာပြောရလဲဆိုတော့အဲ့လောက်ခွေရံအတွက်တုံ့မြောက်မှုရံအတွက်မခဲရတော့ဘူးလို့ဆိုတော့မိသားကမ္မတာဖြစ်လာတယ်ပေါ့နော်အင်းပါအဲ့ကမ္မတာဖြစ်လာတဲ့အခါကျတော့အဲ့တော့ကြတဲ့အခါကျတော့ဝါစာဆိုပဇာရည်ပြောလာတယ်နော်အဲ့လိုမျိုးလိုချက်ချက်ချက်ကြည့်လာရေပြုံတော့တာနော်အင်းပါပထမတစ်ချက်ကအဲမိသားအဲသင်္ကပ္ပနော်ဟုတ်တယ်ကပ္ပဘာလို့တင်ကပ္ပတွေးတာ ਉਹ တင်ကပ္ပကတွေးတာဘာတွေးတာလို့ဆိုတော့သူပြောတာကြားဘူးလို့သူပြတာမြင်ဘူးလို့ဟုတ်လားအဲသူ့ရဲ့အနန္တရေကိုနံဘူးလို့သူ့ရဲ့ရတာကိုခံဘူးလို့သူ့ရဲ့တွေးအထီကိုလက်ရှိဘူးလို့အဲပြောတာကိုကြားဘူးလို့အဆက်ရှိတယ်အဲ့ဒါနေပြီးတော့ဒီခါလဲ
လူပြန်ပြီးတော့တွေးတော့တော့အဲ့ဒါတွေးတာကိုဒါဝိဘက်လို့ပြောရမှာနော်အဲတွေးပြီးတော့တော့မြင်လဲမြင်တတ်ပါဒီအတွေးရနေပြီးတော့များလာရင်အမြင်ဒီဒီထိရောက်လာတယ်အဲ့တော့အတွေးပြီးတော့အမြင်ပြီးတော့ဝင်သားပြီးတော့အဲဒါကိုလိုချာအဲလိုချာပြီးတဲ့ခါကျထားကြွပြီးတဲ့ခါကျတော့ခုနပြောခဲ့တဲ့တကယ်တမ်းဖြစ်တဲ့ဟာလေးဖြစ်လာတယ်လူတွေပါကြောက်တာတွေပေါ့နော်အဲဒါကိုယ့်ရဲ့ရုပ်ပြောင်းသွားတာတွေတို့လက်ပြောင်းသွားတာတွေတို့နှုတ်ပြောင်းသွားတာတွေတို့အပြောတွေတို့အမှုတွေတို့ပြောတာဟောရုံပြောင်းနေနှုတ်ပြောင်းနေလို့ပြောရတာတော့မဟုတ်လားအဲခုနတော့ကဒီဟိုလည်းပြောင်းသွားတာကြတော့ပုံတံပြောင်းသွားတာကြတော့ဟောအတွေ့ပြောင်းသွားတာပေါ့နော်ဒီအချက်ရှိချက်လမ်းကြောင်းညာတာဟုတ်တော့ဒီအချက်ရှိချက်ကလမ်းကြောင်းဆိုတာဒီအချက်ရှိချက်လည်းလမ်းကြောင်းမှမသိဘူးဘာလမ်းကြောင်းလဲလို့မေးအမှန်လမ်းကြောင်းအမှန်လမ်းကြောင်းဒါပဲအမှန်လမ်းကြောင်းဆိုလို့ရှိရင်လည်းဒီချက်ရှိချက်တယ်ပဲ။ဘယ်လဲနေလာပဲ။တကယ်လို့အမှန်လမ်းကြောင်းဆိုရင်ဒီချက်ရှိချက်တဲ့အမားတွေကဖြစ်ဖြစ်ပြလိုက်လို့ဖယ်ပြလိုက်လို့ဖြစ်စေနော်။အမားလာတော့အမှန်လမ်းအမှန်နဲ့ဖြစ်ပြလိုက်ရင်အမှန်လမ်းပေါ်တော့အမှန်လမ်းတစ်ခါကြောက်သွားပြီအမှန်လမ်းပေါ်လာတော့နော်။အဲ့တော့အဲ့ဒီလိုမျိုးလို့ဘယ်ဟာဝူဖြစ်ဖြစ်လည်းပဲဖြစ်ပြကြမှာဖြစ်တယ်နော်။အဲ့မှားတယ်ဟာဆိုလို့ရှိရင်မှားတယ်ဆိုတာတကယ်လားတကယ်ဟုတ်ရဲ့လားလက်တွေ့ပြနိုင်ရဲ့လားလက်တွေ့ပြနိုင်ရှိရဲ့လားဒါမှမဟုတ်တော့ကြဟုတ်ပါဘူးအဲ့ဒါကိုကျွတ်တော့လက်တွေ့ပြဘာမှပြကြရမရှိပဲနဲ့ဟုတ်တော့တကယ်ကိုယ်သိတဲ့အနေရှိနေတယ်လို့သိနေတယ်လို့ဆိုရင်ဖြစ်တယ်မျိုးဆိုရင်ဒါအမှားပဲမဟုတ်လားမှန်ပါဘူးအဲအဲ့ဒီအမှားဆိုလို့ရှိရင်ဖြစ်ရမှာဟုတ်ပါလားအဲ့တော့တတ်နိုင်စမြအထိမမားတူရဲ့လို့လည်းဘူးမှမရှိဘူးဟုတ်လားမှန်ပါဘူးအဲ့မှားတယ်ဆိုတာအော်ငါဒါမားတယ်လို့ဆိုတော့သိပြီလို့ပဲပြောကြပါတော့ဗျာ။ကျေပါဘူး။မားတော့မားနေတာပဲ။မားပြီလို့လည်းဒါသိပြီလို့ပြောချင်တော့ဩဒါဆိုတော့ဟုတ်တာလည်းမဟုတ်ပဲနဲ့ငါတို့ကနေပြီးတော့ဒါကြီးကိုသိမိနေတယ်ကိုလို့ပြောတော့သူဖြစ်ရမှာပေါ့လား။ဖြစ်ရမှာပေါ့။ဖြစ်တယ်ဆိုရင်ဘာလို့ဖြစ်ပါလဲဆိုတော့ခုနပြောခဲ့တဲ့မားအတွေးမားတွေကိုဒါကြီးအတွေးမနေတော့အောင်ဘောလည်းမဟုတ်ပဲနဲ့ဒါကြီးကမြင်မနေတော့အောင်ဘောလည်းမဟုတ်ပဲနဲ့အဲ့ဒါဝေသားမနေတော့ပါဘူးခေါ်လို့မဟုတ်ပဲနဲ့ဟောဒီလိုပြရမှာပေါ့လားဒါကြီးတော့ဖြင့်အမြဲတမ်းလည်းပဲတခါရဲ노ပြီးတော့အဲတရိယာတရားဖြစ်ဖို့မလိုပါဘူးခေါ်လို့မဟုတ်ပဲနဲ့ပေါ့နော်ဒါကြီးတော့ဖြင့်ထကြွလာတယ်ဆိုတော့ခေါ်လို့မဟုတ်ပဲနဲ့ငါထနေတာပဲလို့ဆိုတယ်လည်းပဲကိုကနေအဲ့လိုပြရမှာပေါ့ဗျာအဲ့လိုပြလိုက်လို့ရှင်တော့ခုနတော့ဒီခါလေးအပြောတွေအလုပ်တွေအနေပမာတော့ကျေးဇူးများပါလာပဲပေါ့နော်အဲ့တော့လူလေးကိုရုပ်တို့ဘုရားတင်ခဲ့တာဒီချက်ရှိချက်မှာအမှားရှိချက်လေကိုကြောင်းပြန်လာတာကိုအမှန်ရှိချက်ပေါ့နော်အဲ့အမှားရှိချက်ကြောင်းပြန်လာတာအမှန်ရှိချက်ဆိုလို့အမှားရှိချက်ကိုတောင်းမှာအမှားရှိချက်ပြောတာတင်ပါဘုရားတာအမှန်ရှိချက်ကိုတော့ဘုရားကနေပြီးတော့သမာဓိကိသမာဓိကမ္ဘာသမာဝါစာသမာကမ္မတနဲ့လူတိုင်းလိုလိုရနေကြတယ်ကတော့မဲ့ကြီးရှိချက်ဆိုလို့ရတယ်နော်မဲ့ကြီးဆိုတဲ့စကားကိုယ်တိုင်ကလမ်းအစိတ်ပိုင်းလို့ပြောတာမဲ့ကဆိုတာကလမ်းကြောင်းအင်းခဆိုတာတော့အစိတ်ပိုင်းပေါ့ဩဒီနာဒီရွာကဒီလားရဲ့အစိတ်ပိုင်းရဲ့ဓာတိရဲ့ဘာလို့ဆိုကြပါလို့ဟိုလည်းရွာပါတော့ဟုတ်လားအဲရွာပါဆိုရင်ပြည်စားနေပြီးတော့ဒီဘက်လာတယ်ပြည်ဒါတော့ဆိုးဝိုက်သွားမှုရရဲ့ဒါအစိတ်ပိုင်းတစ်ခုပဲဘုံမနာတကယ်လဲဒါတော့အဲလက်ပါကိုယ်ကလက်ပါသားလက်ပါကိုယ်ကလည်းစိတ်ပိုင်းပဲဘုံဘက်ကနေပြောတဲ့ခါလဲဘုံဘက်သွားတဲ့လားလဲအစိတ်ပိုင်းပဲပေါ့ဗျာနော်အဲ့ဒီလိုပဲခုစိတ်ပိုင်းရှိချက်ပါတယ်နော်အဲဣတိရဲ့ဧကပရဲ့ဝါစာရဲ့ကမ္မတရဲ့အာဇီဝရဲ့ဟုတ်တယ်လားနော်ဝါယာမရဲ့တတိရဲ့သမာဓိရဲ့ဆိုတော့ဟုတ်တော့ဒီရှိချက်နဲ့ပဲနေရအဲ့ဒါကိုရုပ်တို့မြတ်စွာဘုရားကဒီအရိယမဂ်ကြီးရှိချက်ဆိုပြီးတော့ပြောတယ်အရိယမဂ်ကြီးရှိချက်ကိုဘယ်သူမှတခါလဲအကြတာမကောက်နိုင်ဘူးဘယ်သူမှမှန်တိုင်းရအောင်ဘယ်သူမှမကောက်နိုင်ဘူးမကောက်နိုင်ဘူးဘယ်သူမှမကောက်နိုင်ဘူးလို့ပြောတာဘာလို့ပြောတာလို့ဆိုရင်အင်္ဂလိပ်ဆိုပြန်ညာဒီရှိချက်ကိုပါဗျာအင်္ဂလိပ်လိုပြန်တာအင်္ဂလိပ်
ไอ้ดิวยောက်ลาแก่หาโหเปลี่ยนน่ะบ่เนาะเออมายောက်ลาบ่รู้หลุดได้เลยคือสิตื้อโบบาเปียบาบอกข้าจุกอยู่ตัวกมาเนี่ยบาบอกข้าจุกที่เนี่ยยาลงแจ้งตัวเนี่ยไอ้ตัวแจ้งตัวจะคู่ขึ้นเนี่ยยังไม่รู้จะรู้สุดแล้วเนาะเออไอ้ยาลงแจ้งตัวเนี่ยบาบอกข้าจุกที่อ่ะเนี่ยเปลี่ยนน่ะเออไอ้บาบอกข้าจุกนี้เปลี่ยนเนี่ยหาว่าตู้ว่าตู้ตู้ที่เนี่ยตู้กันน่ะล่ะโหบุเลยดิชาโหอีเปลี่ยนน่ะเลยชาโหอีเปลี่ยนท่าได้หาโหไอ้บามอกะจุกี้อ่ะอังกฤษโหลจ้ะนะเลยชาโหจี้อ่ะတော့ပါဠိอ่ะနေပြီးတော့မြန်မာလို့ပြတာအဲ့ဒီမြန်မာကိုဘာမอกะจุกี้อ่ะနေအင်္ဂလိပ်လို့ပြတာအဲ့တော့အင်္ဂလန်မြေရောက်သွားရောအင်္ဂလန်မြေပြေရောက်သွားအင်္ဂလန်နေရာနေပြီးတော့သမာဓိဋ္ဌိဆိုတာဘာဟာသမာဓိငါဘာဆိုတော့ဘာဟာတဲ့ဟောပြောတဲ့ဟာကြီးတယ်ပြဟုတ်လဲဟုတ်ပဲနေဖြစ်ကုန်တော့ပြတော့ဒီဘောတမဝါစာဆိုတာဘာဘာကံကံပြောတာတွေကတမဝါစာတွေပါတဲ့ဘယ်လိုပြောတာပေါ့ဗျာနော်အဲဘာဘာကံကံပြောတိုင်းတမဝါစာမဟုတ်ဘူးဘာဘာကံကံပြောတာတွေကလည်းပဲအမျိုးမျိုးရှိတယ်လေဟုတ်ပါဘူးအဲကိုချစ်တဲ့သူကိုချစ်ဖို့ရအတွက်ဘာဘာကံကံပြောနေပြီဟုတ်တော့ဘာဘာကံကံပြောနေမှသူကလည်းငါချစ်ပါပဲဆိုဘာဘာကံကံပြောနေတယ်ဆိုတာသူအတွက်လူလူကျင်နာအတွက်သူကပြောဘာဘာကံကံပြောတယ်မဟုတ်လားဟုတ်တယ်ပြောနေပါဟုတ်တယ်ပြောနေတယ်ဆက်ပါဒါသာမမဟုတ်ဘူးဟုတ်တော့သုံးတစ်ခုပဲเนาะကို့အတွက်လူကိုလူကျင်လို့ပြောနေတာဆိုရင်သာမမဟုတ်ဘူးတော့မလို့ဒါလည်းဘာမှမဟုတ်ဘူးလို့ဆိုတော့ဘာဘာကံကံပြောနေပြီဆိုရင်လည်းเนาะအဲ့ဒါလည်းပဲအဲ့ဒါဘာမှအသေးပဲမရှိတာနဲ့ဘာဘာကံကံဖြစ်သွားတဲ့အတွက်အဲ့ဒါလည်းပဲသာမဝါစာမျိုးသမ္ပါဆိုတာကအစွန်းတစ်ခုလွတ်အစွန်းတစ်ခုလွတ်တဲ့ဘာမကံနာကမှဒါသမ္မာဝါစာဟုတ်ပြန်တော့အဲလို့ဆိုတဲ့အခါကျတော့တမ္မာဆိုတဲ့စကားကိုကိုယ်တိုင်ကအစွန်းတစ်ခုလွတ်တဲ့ဟာလို့ပြောတာဟုတ်တော့တမ္မာကိုအစွန်းတစ်ခုလွတ်တဲ့ဟာလို့ဆိုတော့နွားတွေမောင်းတဲ့အခါမှာအဲသဘိုးကိုနွားထမ်းပြီးတော့သွားရတာဆိုတော့အဲ့ဒီသဘိုးမှာဒီဘက်ကလည်းတို့ချောင်းဆိုင်ဒီဘက်ကလည်းတို့ချောင်းဆိုင်ဆိုင်သဘိုးချစ်ပေါ့နော်ไอ้โจเจ่เนี่ยช้างโอ้ขอได้นามเนี่ยตัมมาลูกขอได้ตัมมาสรว่าบารู้โจเจ่ไอ้โจเจ่ก็คือก็เลยบอกว่าตัมมาลูกบอกอ่ะโดนไม่ไอ้เหลือตัว2บาเนี่ยน่ะเหรอตัมมาไม่เข้าใจด้วยไอ้เหลือမျိုးลูกตัว2บาลွတ်เนี่ยบอกไม่รู้จักว่าตัมมาวาสาအမျိုးမျိုးကြတော့တမကမ္မတာအဲ့လိုမျိုးလိုပြောတာပေါ့နော်အဲ့ဒါလည်းငါတို့ဒါတော့ရှုပ်သွားတော့မသိဘူးနော်အဲ့ဒါတည်းကြားရှိဒါလေးလည်းနားလည်အောင်ထောင်ပြီးသားလို့ဘယ်လိုပြောရမှာပေါ့နော်ဟုတ်ပါဘူးခုလိုရတော့လေတော်တော်ကိုမပြည့်မြတ်ဘူးလို့ဘယ်လိုပြောကြလို့ပေါ့နော်အဲ့အဲ့လိုမျိုးလို့ဆိုတော့ကျွတ်တို့ဘုရားပဲအဲ့တမဝါစာကမ္မတာအာရွာတခါတဲ့ဒီချက်ချက်ချက်ကိုပြောရတာဒီတမဝါစာကမ္မတာအာရွာတွေရှိလာပြီဆိုတော့ဥက္ကမမဟုတ်တဲ့ဟာတွေမိခါလို့ပြောရမှာပေါ့ရှင်ပါဗျာကိုရကျင်လုံးကိုလို့ဒါကကိုကနေပြီးတော့တဲ့တယ်အောင်ပြောတယ်အမှန်တိုင်းပြောတယ်ဟုတ်ကြောက်လို့ကိုလို့တဲ့တယ်အောင်ပြောတယ်အမှန်တိုင်းပြောတယ်ဆိုတာရသမဝါသမဟုတ်ဘူးကြောက်လို့အမှန်တိုင်းပြောတာလေကိုကနော်ရှင်ပါဒီအဲ့ဒါစဉ်တော့ဟောအဲ့ဒါကဘာဝါသလဲမိစ္ဆာဝါသလို့ပြောတော့ပေါ့နော်သမ္မာမုဒ္ဒရာကမိစ္ဆာဆိုတော့မိစ္ဆာဝါသရှင်မိစ္ဆာဝါစာမိစ္ဆာသမာဓိတဲ့ဟောဒီချက်ချစ်ချက်လို့ဖြစ်တော့ပါဘုရားရှင်ပါအဲ့ဒီမိစ္ဆာဝါစာကမ္မဋ္ဌာန်းတွေတော့မသိဘူးရောပါရှင်ပါသူတို့ဘုရားပြေဘုန်းကြီးတွေရောဒီတသဒနာတော်လုံးတွေမပြောကြပါဘူးညာတော့မပြောပါဘူးဟောမပြောတော့ဒီမိစ္ဆာဝါစာကိုသမာဝါစာနဲ့ဖြည့်ရပါလို့ဆိုတာလည်းပဲသူတို့မသိဘူးဖြစ်နေတာတော့ရှင်ပါအဲ့တော့မိစ္ဆာဝါစာကိုသိပါဟောဒီမိစ္ဆာဝါစာငါပြောတဲ့စကားမှန်ဘူးအမှန်နဲ့အတွက်သူပြဲအဲခြိခိုက်သွားတယ်မခံနိုင်ဘူးအတူမခံနိုင်တဲ့အတွက်သူငါ့ကိုပြန်ရံလောက်ပါရံလို့သူရံလောက်တာလည်းငါ့ကိုခံနိုင်ဘူးသူရံလောက်တာငါ့ကိုမခံနိုင်တဲ့အတွက်ငါလည်းသူပြန်ရံလောက်ပါပဲဒါလို့ဆိုရင်သူတဲ့ကံကတော့မြောက်ကတော့ဘယ်လိုမှမအေးချမ်းနိုင်တော့ဘူးပေါ့နော်ဟုတ်ပါဘူးအဲ့ဒါလို့တယောက်တဲ့တယောက်ဟာညှိပြီအေးချမ်းတဲ့ဟာညှိပြီနေတာပေါ့ဗျာအဲဆိုင်ကယ်နဲ့သွားရဆိုပြီးသင်းနေတဲ့တိုင်းမိတယ်သူကြီးရပါဘူးခေါ့လားကြီးပါဗျာအဲကားနဲ့မောင်းပြီးတော့လာတယ်ဆိုရင်လည်းသူ့ကားနဲ့သူ့ကားနဲ့သူ့ကိုကားနဲ့အဲသူ့သမီးနဲ့ဖြစ်ဖြစ်သူကကြီးပြီဆိုတိုင်းမိတယ်ဆိုကြီးရပါခေါ့လားကြီးရပါဘူးအေးက
ခုလိုမျိုးလိုဖြစ်ပြီးဆိုရင်လူတွေကညှိကုန်ကြတာတော့တမာမဟုတ်လို့ရှိရင်ညှိတာပဲတမာတမာမဟုတ်လို့ညှိပြီးလို့ဆိုလို့ရှိရင်ညှိတဲ့သူဟာကိုယ်ညှိလဲခံနိုင်ဘူးကိုယ်ကနေသူ့သွားညှိလဲသူကလည်းခံနိုင်ဘူးအဲ့လိုမခံနိုင်တဲ့အခါကျတော့သူတို့တော့တဏ္ဍိပက္ခဖြစ်ကြတယ်နော်ဖြစ်ကြတော့အဲ့လိုပฏิပက္ခဖြစ်ကြတဲ့အခါကျတော့လူလည်းကိုယ်တိတ်လည်းမရှိကြပါဘူးသူကလည်းကိုတော့ထောင်းနေမှာဟုတ်တယ်ဟောဖြစ်ပြန်တော့ဖြစ်တယ်ဗျာဒါသူနဲ့အတူလည်းမလုပ်ဖြစ်ပါဘူးတဲ့ဖြစ်ကြတာဗျာတော့ဖြစ်ပါအဲ့လိုကျုပ်တို့ပြောနေစင်တော့မလုပ်ကြနိုင်ပါဗျာတော့ဖြစ်ပါဗျာသူကပြည့်ဘယ်သူမှအဲ့ဒါကိုမလုပ်ကြနိုင်လို့ကမပြောဘူးဗျာတော့မပြောပါဘူးဗျာလောက်တာလည်းသူတို့ရဲ့ဖြစ်တတ်တဲ့လူတိုင်းကလည်းလုံနေတာဟုတ်ဗျာတော့ဟုတ်ပါဗျာလုံနေတာဖြစ်တဲ့အခါကျမလုပ်ကြနိုင်လို့ပြောဘူးဗျာဖြစ်ပါဗျာသူတို့ရဲ့တော့ဝါပဲပြောကြတာဗျာเนาะဖြစ်ပါအဲ့တော့ကျုပ်တို့အခုတွေ့နေကြရတယ်လို့လည်းเนาะဘသူပြန်မလုပ်ကြနဲ့เนาะဖြစ်ပါဘသူတွေကဘလောက်သိုးနေနေဟုတ်เนาะဖြစ်ပါသိုးနေတဲ့သူကိုကိုကနေပြီးတော့ပြန်ပြီးတော့မသိုးလိုက်နိုင်ဘူးသူသိုးတာပေါ့เนาะဖြစ်ပါအဲ့လိုသိုးလိုက်လို့ရှိရင်အဲ့လိုသိုးလိုက်တဲ့အတွက်ဟောသူနဲ့ကိုယ်နဲ့မတည့်တော့ဖြစ်ပါသူနဲ့ကိုယ်နဲ့မတည့်တော့ဘူးလို့ဆိုရင်เนาะသူနဲ့ကိုယ်နဲ့မတည့်ရနေပြီးတော့တော့သူမကောင်းကြောင်းတွေလည်းသူများပြောကိုယ်မကောင်းကြောင်းတွေလည်းသူကလည်းခံသူများတွေပြောတယ်။လို့တဲ့တယောက်တစ်ယောက်တွေကကွဲခုံတော့ညာလူတွေတိတ်ကွဲကုန်ပြီညာတော့တယ်ပါဘယ်လိုလုပ်ငြိမ်းချတော့ပါလဲလူကငြိမ်းချပါဘူးလူလောကဘယ်လိုမှငြိမ်းချနိုင်ဘူးအဲ့လိုကဘယ်လိုမှမငြိမ်းချနိုင်တဲ့သူတွေကနေပြီးတော့သူတို့ရဲ့အောက်ကငဲတဲ့ကလေးတွေလို့ဘာလို့ထိမလဲသူငြိမ်းချနိုင်ပါ့မလားငြိမ်းချပါဘူးဗျာนี่ท่านไหนวะเนาะโอ้ท่านมาอยู่ตัวเออว่าแต่ตะมาเล่นเปียล่ะไม่ติดหรอกกะเลลิเดียวชื่ออ่ะดิกะเลลิเดียวป่ะครับไอ้กะเลลิก็ตู้เมย์อ่ะเสียเลี้ยงได้ด้วยไอ้นี่มาตั้งให้เนี่ยบัดดัดอยากไปสึกาบอกเลยตู้เมย์ก็บัดดัดอยากไปสึกาบอกเลยเองเนี่ยไม่เอาป่ะเนาะไอ้กะเลลิอ่ะตู้เมย์โหเองเนี่ยขอล่ะป่ะเนาะเมย์ล่ะลาโนบายเออไอ้เนี่ยก็ทู้เนี่ยอ่ะบ่เนี่ยปูดาปูดาอ่ะโหยะเนาะเออตู้อภิเลุเตะตัวนี้ตู้กะเลี้ยงหมอกดอสู้มูไล่ด่าเลยดิเนี่ยนะเอาดาวกินน่ะปูรู้สวยจ้องบ่เนี่ยถ้าวิบัติดอตะเนี่ยก็เออไอ้หลุမျိုးหลุตะคาเนี่ยตัวนี่ပြီးတော့ต้มเปลี่ยนပြီးတော့กินน่ะปูรู้สวยหาမျိုးเนี่ยต้มเปลี่ยนน่ะมูดารู้สวยมูไล่ได้ก็จะฮอดิกะเลี้ยงနောက်ကြလဲဟောဦးရဖြစ်သွားပါဖြစ်တော့အဲ့လိုမျိုးလို့ပိုလိုက်မှကိုပဲပြီးပါပါလို့ခါမျိုးလို့လို့အမြင်ဖြစ်သွားပြီမို့လားဖြစ်သွားတယ်အဲ့လိုဖြစ်သွားပြီလို့ဆိုရတဲ့အခါကျတော့ဒါကိုနောက်ထည့်နောက်ထည့်ဘယ်လိုပဲလုပ်တော့မှဖြစ်တော့သူ့သက်ဓာတ်နေရှိလဲဒီတရားကိုဒီမှာပဲ10နှစ်ရှိလဲဒီမှာပဲဟုတ်တော့အနည်း20 30 40ရှိလဲပဲအဲ့ဒီဝိဘက်ကိုမဖြောင့်နိုင်ဘူးတော့ဖြစ်ပါဒီဝိဘက်ကိုမမြင်မှမမြင်ပဲနဲ့ဆိုဘယ်လိုဖြောက်ပါ့မလဲဟုတ်တော့ဒီဘက်ကိုကြိုက်ဒီဘက်ကိုတူလို့ထင်တယ်ဖြစ်ပါဒီဘက်ကိုသူ့ရဲ့အနှစ်သာရရတာလို့လည်းဖြစ်တယ်ဖြစ်ပါသုံးချက်ပေါ့နော်ဖြစ်ပါအဲသူကြိုက်နေတာကလောဘသူဖြစ်တယ်လို့ထင်တာဒိဋ္ဌိနဲ့မာနအဲ့ဒါကြီးကအနှစ်သာရဖြစ်တယ်လို့ထင်တာကအတ္တဒိဋ္ဌိဖြစ်တယ်အတ္တဒိဋ္ဌိဇနမာနဒိဋ္ဌိဆိုတော့သုံးဖြစ်တာနော်အဲ့တော့ဒီတဏှာဘာနာဒိဋ္ဌိကဆွဲတာပေါ့လူတွေမှလေးဆွဲတာပေါ့ကလေးလေးလည်းဆွဲတာပဲတင်ပါဟောဒီကလေးလေးလည်းကြီးရဲ့ချိန်ဖြစ်အဲ့လိုဖြစ်ပါပဲတင်ပါကျုပ်တို့တွေလည်းအဲ့လိုမျိုးလိုညင်မျိုးတွေပဲရခဲ့တာဆိုအဲ့ဒီကလေးလေးအဖြစ်ကြီးရောကလေးလေးဘောကရခဲ့မှာကျုပ်တို့ဒီတော့မတိနိုးနာနဲ့ကျုပ်တို့လည်းပဲသင်တာကိုလုံးပါပဲမဟုတ်လားအဲမေလုတ်တဲ့လူတို့ဘယ်လုတ်တဲ့သူတို့ကမခံနိုင်ဘူးလို့ဆိုရှင်တယ်ပဲย้ายกันเลยตัวย้ายมาแล้วหรอครับย้ายเองแล้วจุตัวนี่ก็ไม่เจริญได้ด้วยแต่โมว่ามาเว้ยโมรากูไรกูอ่ะตู้ดุบเปลี่ยนนี่ครับเนาะไอ้ดุบเปลี่ยนนี่ล่ะสระกูอ่ะมามาอยู่ๆดุบเปลี่ยนน่ะเว้ยพอล่ะใช่ครับหล่นเลยรู้เยอะจ้ะตัวเนาะหล่นน่ะครับเออไอ้หล่นน่ะนี่ภิรอ๋อไอ้หล่นอ่ะล่ะกูตัวนี่ภิรอใต้ป้ายกว่าพี่เนาะตนาวานะดิฐิเนี่ยใต้ป้ายกว่าพี่เนาะตู้กูตนาเปลี่ยนมาแล้วไม่ดีมานะเปลี่ยนมาแล้วไม่ดีเตยี่ผิดมาแล้วไม่ดีหรอถูกป่ะถ้าเจ้าหมดไอ้ตนาวานะทิฐิเนี่ยผิดตาริวะโหรอภิไอ้หลุผิดแม่หาริวะภิเค้ารู้ดิกูรู้คาเล
သတိထားကြတာနော်အမှန်ပါဗျာသတိထင်ရှားကြဟုတ်နော်နေတဲ့ကငါတော့ဖြင့်အဲဒီလိုမျိုးလို့ပြောမစွန်းတော့ကိုနဲ့လူတယောက်နဲ့ဆက်ဆံနေတယ်အဲ့လူဟာဒါကိုကြိုက်တာတော့လုံချင်ပဲလုံလိုက်မယ်သူအတိအငဲနေတယ်ဆိုလုံပါပဲပေါ့လားတင်ပါဆိုသူကပန်တယ်လို့ထင်သူလုံပါပဲနော်တင်ပါသူကပန်တယ်လို့ထင်လို့လုံတာကိုအာငါ့ကိုနစ်တာအောင်လုံတာကြီးတော့ငါမခံနိုင်ဘူးဆိုပြီးတော့မတုံ့ပြန်တယ်တင်ပါဟုတ်ပါတော့တင်ပါအဲ့လိုမတုံ့ပြန်မှဒီသူကတာကိုလည်းဖြစ်ပါတော့ကျုပ်တွေပြောရတယ်ဒီမှာဥမင်းမြင့်ဆိုပြီးတော့သူတောင်ရှိရလေအဲ့ဒါလည်းသိကြပါလေဥပမေမသိဘူးတော့ရှိပါအောင်နော်ဟိုဇလတ်တော်ပါသူကသွားသွားဆိုင်တာဒီဒီရဲ့ကိုအဲသွားသွားဆိုင်တာလည်းနည်းနည်းရက်ဆောင်ရတာတော့ဘာလို့လဲဆိုတော့နည်းနည်းကြာတာပေါ့ကအဲသူဒီနာအိမ်တိုင်းကဘယ်တည်းရလို့ဒီမှာခရင်လာဆိုခရပေါ်ပါလေခေါ်လာပဲမဲခေါ်လာပဲမဟုတ်ဘူးခေါ်ရတော့နေတာပိနေပိနေပြီးခုခိုင်းတယ်ပိနေပြီးကြိုက်ရဟုတ်ပါမဲ့တော့ဟဲ့လာခုအဲ့ပိနေပြီးကိုခုပြီးတော့ဒီကကြောင်းရချေလူကပေးလိုက်ပဲဒီကတော့နော်ပေးလိုက်တော့ကိုလူကလာမခုရတော့ဘူးကွာမခုရတော့ဘူးဆိုတော့လာတဲ့ခါကျတော့ပိနေပြီးကရှိတော့ဘူးလို့ဆိုတဲ့ခါကျတော့အဲအဲ့လိုဆိုအဲ့ပိနေပြီးရှိပြအောင်ဒါတစ်ခုတော့လာပါလို့ခိုင်းတာပေါ့ဟုတ်တော့ကဲဒါကြီးကဟုတ်လို့လားဟုတ်ပါဘူးဒီမှာတော့လည်းအဲ့တိုင်းပဲဘောရဲတော့အာဇော်ပင်းလေဇော်ပင်းကတရားသီးတွေကျွေလို့လို့တရားသီးတွေကျွေကျွေကျွေကြနေတာသူကောင်းပါဘူးလားဆိုတော့ကိုလုံးကတော့မဲ့တော့ပါပဲဆိုတော့ခူးတာကိုတရားသီးတွေကထည့်တော့ကြံမလဲသူကလည်းဒီကြီးကလည်းတရားပဲပေါ့ဗျာဒီခါတည်းကိုဇော်ပင်းကိုဆူပစ်လိုက်တာပဲတရားသီးခူးလို့ဆိုတော့တော့ဟာဖြစ်နေသူလည်းဒီကြောင်းနေနေတယ်သူပဲကိုလည်းဒီကြောင်းနေနေတယ်သူပဲသူလည်းဒါတက်တက်ဘာမှလုပ်တော့မဟုတ်ပဲပဲဒါတည်းသီးကိုတွေးကြပါအပဲ့လို့တွေးကြပါဆိုရင်အောက်မြေကြီးတွေးကြနေနေအချက်လည်းအဲ့လာမှာပေါ့နော်အဲ့လိုမဖြစ်အောင်ခူးပြထားတယ်အကုန်လုံးပဲလာလို့ပဲဖြစ်ပေါ့ဒါဒုလောမှာပေါ့ဘုန်းတော်လားလောပါဘယ်အဲကျုပ်ကအဲ့လိုပဲပေါ့နော်အဲ့လိုမလုပ်အောင်လို့သူပြောရတာပေါ့နော်တို့ပြောနောက်ကြရင်တော့ခင်ဗျာအဲ့လိုလုပ်တယ်ဆိုရင်တော့ညို့ကတော့ခင်ဗျာဒီကြောင်းညင်ထောက်ပါဒါဖြစ်တဲ့လူထားဥရာကြောင်းပါလို့အဲ့ညို့ကအဲ့လိုမျိုးလို့ပြောရတယ်ကြာတော့ပြန်ပါဗျာအဲ့လိုပြောလို့ဆိုတော့ဒါတကယ်လည်းပဲသူအိမ်မှာကြာကြာဖြစ်ရောဒီကနေကြာတာနော်ပြန်ပါဒီကနေကြာနေတကယ်ဦးမင်းမြင့်ကအဲ့အဖာဘာနဘာဖကဖကတာပြန်တော့ပြောရနေပြီစကားတစ်ခေါက်နဲ့ပြောလိုက်တာအေးမသူ့လည်းပြောပြီးသားလေနေရာပြည့်တော့နောက်တစ်ခါရောက်ပြည့်တော့ခင်ဗျာနေထုတ်ပါအဲ့လိုမျိုးပြောရတာပေါ့ဗျာနော်ပြောရတာဆိုတော့သူလည်းစကားလည်းကိုပြန်လာတော့တာဗျာအဲ့ဟိုဘာသာအထီးတော့သူကပြန်ပါဦးသူ့အိမ်ကြီးရတယ်နဲ့သူပြန်တယ်ပေါ့နော်သူ့ရပြန်သူ့ရလည်းပြန်လို့မရဘူးအေးမအဲ့လိုသိဆိုရတော့သူ့ရဲ့တပတ်လောက်တဲ့လူတွေကိုတစ်ခါနဲ့အကောင်းတွေပါတယ်ပြည့်ပေါ်တော့အဲအဲ့လိုမျိုးလို့ဖြစ်ဖြစ်ဘူးလေဟိုပါလည်းရောင်းလို့မရဘူးသူ့ပါလည်းဟိုဖားကပါလည်းသမီးတယောက်လို့ရှိသမီးလက်တယောက်ရှိတယ်သမီးလက်ရဲ့ရောက်မှာသမီးလက်ရဲ့သမက်ကဟိုညီကြားတယ်ပေါ့နော်အဲ့ဒါတွေလည်းရဖြစ်တာဟုတ်အဲ့တော့သူ့ဟာပြောလို့ဆိုတော့အတက်ကလည်းကြီးပြီးတော့ကိုယ့်ဟာကိုယ်တယောက်ထဲနေလို့ဖြစ်ပါမလားဖြစ်မှာမဖြစ်ပါဘူးဖြစ်ဘူးတော့ဖြစ်ပါကိုယ့်ဟာကိုယ်တယောက်ထဲနေလို့လည်းမဖြစ်ဘူးအဲ့တော့ပြန်နေလို့ကလည်းဒီလိုပဲတည်နေနေရပါရဲ့တော့ဖြစ်ပါမလားဗျာနော်ဖြစ်ပါပြီခဲဒါပဲလို့လည်းပဲသူလည်းတတ်နေလို့များပြီးတော့ပြင်းပြင်းထန်ထန်လေးနေနေတော့နည်းနည်းတော့ဝင်တော့ဖြစ်နေပါရဲ့ဗျာနော်ဖြစ်ပါဒါပဲလို့ဝိဘကရှိနေတယ်ဆိုတဲ့အကြောင်းခပောက်တာဗျာနော်ပောက်တယ်ဗျာအာဒီလိုမပောက်ဘူးမပောက်နဲ့တော့လို့ဒါမျိုးတကယ်လို့ပါနောက်တစ်ခါဖြစ်ရင်တော့ခင်ဗျာပြုလူเจ้าမှာနေနေတဲ့သူပြောတာရန်ဖြစ်လို့ကတော့ရန်စကားလို့လို့ကတော့အဲ့ဒီလိုကျောင်းမတင်နဲ့တော့လို့ပဲတော့နေထောက်ပါပဲလို့တင်းအဲ့လိုပြောထားဆိုတော့ပြောထားပြီးပြီလို့ဆိုတဲ့အခါကျသူအဲ့လိုတောက်ထရပြတာတွေ့တယ်ကြကဲပြန်တော့လို့ပြောခဲ့တာလေကတင်းပါအဲ့လိုပဲကတော့အဲ့လိုပဲကျွတ်လို့လည်းဒီကျောင်းမှာလို့လည်းအဲ့လိုပဲနေကြပြန်တော့တင်းပါပြန်ဖြစ်ချင်နေကျောင်းနေကျောင်းကဘယ်တော့သူပါနေနေတော့ဖြစ်နေ
သူမတော်ဒီတိုက်တိုက်သားလေးငုံခံနေရမယ်လို့တော့မဟုတ်ဘူးတင်ပါအဲသူမတော်ကိုကွာတယ်ပြီးတော့အဲအဲ့ပါမှားနေပါလေလို့ဆိုရမျိုးတော့ဒါနောက်ဆုံးပြီးတော့ဒီเจ้ามาลูกที่ผิดเนี่ยกูบอกออกมาป่ะเนาะเออไอ้หลูမျိုးเนี่ยတော့မတုတ်ပြန်ဘူးလို့တော့မဟုတ်ပါဘူးဟုတ်ပါတော့ကိုကိုလည်းနေပြီးရန်နဲ့တော့မတုတ်ပြန်နဲ့အဓိကကရုပ်တုတ်ဖျားရဲ့ပင်မရည်ရွယ်ချက်အဓိကကသူတရားဟောခဲ့နိုင်ဖို့ရအတွက်ဖျားလုတာဟာလုတာတော့ပဲလောကကြီးကြီးချမ်းဝယ်ရတယ်လုတာလောကကြီးကြီးချမ်းနေဆိုတော့ဘယ်လိုအားလုံးကိုလူတွေရမှာဖြစ်ကြပါဦးပြောတာဟုတ်ပါရဲ့ဟုတ်တယ်တော့လူတွေရံမဖြစ်ကြအောင်ပဲပြောတာအခုရေလူတွေရံဖြစ်လိုက်ကြတာတော့နောက်ဆုံးရေရံဖြစ်တာနေလို့ကြော်ပြီးဖြစ်နေတော့ဖြစ်လို့ဘလို့ပြုတ်လို့တိုင်းဒုက္ခရောက်နေတယ်တော့ရောက်ပါဘာဒီမေမြို့တော်မှာပဲဘုရားပဲရောက်လာတော့ဘလို့လို့ဟုတ်တယ်တော့ဒီဟာပဲအခုကတည်းကသက်တည်းတုံးတုံးနဲ့ပြင်နေရတယ်ပြောတယ်နော်အော်ဘန်ဒလေးတယ်ပဲခါတနေ့ကကိုကတခါလဲဆိုလဲစေထုံးဆိုတာဘာလို့မသိပါဘူးလဲကျော်တယ်ကျော်တယ်တော့အဲ့ဒီကျော်တယ်တော့ပြစ်တာကွာ10လုံးလောက်ပြစ်တာပြည်ပြန်တော့ဟုတ်ပါဘူးဘယ်လည်းကခုနှစ်လုံး꽌နေကြတော့ကျော်တယ်တော့လုံးချနေကြပြီလို့ဆိုကြတဲ့ကဒါလူရဲ့ရံဖြစ်တာရဲ့ဒါဟိုလည်းမထီချားတဲ့အရာပဲမဟုတ်လားဟုတ်ပါဘူးအစပါပဲဟုတ်တယ်အဲ့တော့ပြောလို့ဆိုရင်တော့ဒီလိုရံဖြစ်တာမဖြစ်အောင်တက်ဆိုရင်ကဲဘာလို့ကြရမှာလို့ဆိုရှင်လူရဲ့ရံမဖြစ်ကြပါဘူးလူတွေရမဖြစ်အောင်ပဲကတော့ခုနကပြောသလိုဝိပက်လို့ဆိုတဲ့ကိုယ်ကကလေးတော်ပါလာတဲ့ဝိပက်ပေါ့ဗျာကျေနပ်လေးတော်ကလည်းကိုယ့်ရဲ့အပေတို့အဖေတို့အဖိုးတို့အဖွားတို့ကလည်းသူတို့နဲ့အတိရှိတဲ့လူတွေပါမဟုတ်တာမဟုတ်လားဟုတ်ပါရဲ့ခင်ပြီးတော့လည်းသူတို့ကလည်းပဲတတိရတကြွေတွေမဟုတ်ဘူးလေကျေနပ်တတိရတကြွေတွေဆိုတော့ဘာလို့ကျင်းတဲ့သူဝယ်ပြလိုက်ဘာစားကျင်းတဲ့သူဝယ်ပြလိုက်လို့လို့ပါပေါ့လားဟုတ်ပါရဲ့အခုတော့သူတို့ကလည်းတတိရတကြွေတွေလည်းမဟုတ်တော့အလုံးပြန်လည်းလုံးတယ်မပြတ်လို့နေရတဲ့ခါကျကျွတ်တော့လည်းကိုယ်ချင်းကိုရံဖြစ်သူရောက်သူရာရံဖြစ်တယ်ဆိုရင်ရံဖြစ်တဲ့အတွက်အာရံဖြစ်တဲ့ခဏခဏရံဖြစ်နေတာပဲလားဘာလားတဲ့တွေ့ဟောရိုက်တာပုတ်တာတွေဟောက်တာငေါက်တာတွေလှုပ်တော့တာမဟုတ်လားအားပါပဲဟောအဲ့လိုတွေတော့ခဏတိုင်းဘူးလို့ဆိုလို့ရှိရင်ကိုကနေပြီးတော့တခါလဲတုတ်ပြအဲ့လိုကနေပြီးတော့မဆုံးတော့ငိုကြွေးရတာဖြစ်လာဖြစ်တာတော့ဗျဒါကိုယ်မေကိုဆန္ဒပြတာကိုယ့်အဖေကိုဆန္ဒပြတာဟုတ်ကဲ့ဒီကားလေမြင်တတ်ဘူးလို့ဆိုရကြောင်ပြတာပါမို့လားဟုတ်ပါဘူးအဲ့ဒီပြချက်ကပြီးသွားပြီဆိုတော့သူကချော့တော့ချော့ပါတယ်ကချော့ပြီလို့လည်းအဲ့လိုဝိပဿနာဖြစ်ပြီးပြန်ရတာပါမို့လားဟုတ်ပါဘူးအေးဒါအဲ့လိုလောက်ခဲ့ရတာတော့ပုံကိုဟုတ်တယ်ကအဲအဲ့ဒါလည်းပဲဝိပဿနာပဲနော်ဟုတ်ပါဆွဲပဲတော့ဟုတ်ပါအေးအဲ့လိုလောက်တာနာပဲအဲ့ဒါလည်းပဲဘာနာပဲပေါ့နော်ပုံကိုဟုတ်တယ်ဆိုတာနာပေါ့နော်เออไอ้ล่ะတော့ง่าတော့อเมตตาญาเว้ยอ๋อไอ้ล่ะတော့ดิฐิป่ะเนาะอ๋อตนะเยดิฐิมานะเยดิฐิดิฐิเยไอ้ตัวพวกอ่ะใครลูกัดตาล่ะครับไอ้ล่ะบาตัณหาแช่เนี่ยเตียาหลุเตียาတော့ပြောแก่ล่ะป่ะเนาะครับตัณหาแช่เนี่ยเตียาဆိုတာล่ะตัวอ่ะดีเลิกแค่ได้หมู่แก่กันหมดอ่ะเนาะไอ้หมู่แก่กันอ่ะตัวคนตนามานะฐิฐิဖြစ်သွားပြီဘုရားเนาะตนามานะฐิฐิဖြစ်သွားပြီဆိုတော့ဒီငိုခဲ့ကံဒီပြန်ရောက်ခွေရံတဲ့ဟောဒီသုံးခုကနေလောက်တာတကယ်လို့သာကျွတ်တော့ဒီသုံးခုကိုမဖြစ်ဘူးလို့ဆိုလို့ရှိရဲ့သူ့ကိုမကျွဲဘူးဗောเนาะအဲ့ဒါငါလောက်တာမှန်တယ်ငါလောက်တာငါဟာပဲဘယ်လိုလဲမကျွဲဘူးငါလောက်တာမှန်တယ်လည်းမကျွဲဘူးအဲ့ငါလောက်တာငါပဲလို့လည်းမကျွဲဘူးအဲ့နားလည်းတော်တော်ဆွဲတယ်ဗျာလူတွေလေဆွဲရပါတယ်ဘောလို့ဆိုတော့အတူပြည့်ပြည့်အာငါတို့ကတကယ်ကိုမှန်တယ်ဆိုလို့လို့နဲ့အဲအဲ့လိုမျိုးလို့ဆွဲတယ်ကမာနဆိုတာအဲ့ဒါပြောတာတခြားတွေကမာနမဟုတ်ဘူးလို့တော့ပြောရမှာပေါ့ဗျာနော်ကိုလုတ်တယ်မကောင်းဘူးကံနေကိုလုတ်တယ်ဟာကိုဆွဲတာသာလေဒါအဲ့ဒါနားမလို့လုတ်နေတာပေါ့အဲ့ဒါနားမော့တယ်ဟိုလက်မထောင်ပြီးသာလားလုတ်တာအဲ့ဒါမှာမာနကတော့တကယ်ကံမဟုတ်တဲ့ဟာပေါ်မှာကိုလို့တဲ့ဟာကိုဆွဲတာမျိုးကြတော့အတိမာနလို့ပြောရမှာပေါ့မာမဟုတ်ပါဘူးတင်ပါတကယ်မာနကညော်နေရပါတော့ဟုတ်ပါဘူးအဲ့လိုမျိုးလေးဆွဲပါလေဥပါတို့ကိုကနေပြီးတော့ဒီပညာတတ်တယ်ဘုသူကမတတ်ဘူးလို့ပြောချင်အဲကိုမတတ်တဲ့အဲကိုမို့လို့တတ်တယ်လို့ဆိုတာမျိုးဆွဲတော့တာပဲဟုတ်လားဆွဲပါတယ်ဗျာဥပါတို့
ကောင်းငါပဲမောက်တတ်တယ်သူမောက်တတ်ဘူးအဲလူလည်းရှိနေတာဟုတ်လားရှိပါဘူးကိုကောင်းမောက်တတ်တာလည်းစွဲတာပဲဗျเนาะစွဲတာကိုဟိုက်ကယ်စီးတတ်တာလည်းစွဲတာပဲဗျเนาะဒါပြောဝင်စင်တော့ကိုငွေကြီးရှာလာလို့ကိုကငွေကြီးကများနေတယ်ဆိုတော့ညာဒါလည်းစွဲတာပဲဗျเนาะစွဲတာပဲအဲဆိုလိုတာတော့ဒီစွဲရရတော့ခုနကဝရင်းပြရတော့မရောက်တာဘူးပြောကြတယ်เนาะရှင်ပါဘာနာပြေခါဒီဘက်ကနေပြီးတော့ကိလေသာပေါ်ဖို့ရတဲ့အစီအစီတော့မရောက်ဘူး။ဘာလို့လဲဆိုတော့သူကတန်းကြောင့်ဖြစ်တဲ့ဟာမှမဟုတ်တာ哦။တန်းကြောင့်ဖြစ်တဲ့မဟုတ်တဲ့ဒီဝိဘက်ဆိုတဲ့အခါကျတော့အဲ့ဒီဝိဘက်ကသူ့မာနာမာနာသူ့မာနာကဘာလို့မဖြစ်ဘူး။ဒီကံရဲ့မာနာမဟုတ်ဘူး။ကံရဲ့မာနာမဟုတ်တဲ့အတွက်အဲ့ဒီမာနာကနေပြီးတော့အာယုတစ်ခုကိုတွေ့ပြီလို့ဆိုလဲအဲ့ဒီတွေ့ရအာယုပေါ်မှာသူသိတော့ဖြစ်တယ်ဖြစ်မယ်လို့လည်းပဲအဲ့ဖြစ်တဲ့စိတ်ကคุณน่ะกันลบผู้อย่างที่ใส่บ่ป่าวครับถ้าจะบ่รู้บ่แลอยู่ตาตาบ่แลรู้บ่ล่ะเนาะตาตาโหแลเสียคุณน่ะกันวิเวกกิเลสตา3กูแลทวาเสียล่ะแล้วก็จองผิดเวิเวกกูตั้วนี่แล้วซ้วยล่ะทุกข์กันก็ซ้วยล่ะบ่เนาะครับทุกข์กันก็ตูหลุดตาโหลเทินน่ะก็เอ้าล่ะก็ตะเกกุมานะเว้ยเนาะครับไอ้มานะก็ตาตาแช่แต่มานะถูกป่ะเนาะตาตากูเจียเสียเลยบ่ครับဒီအခုလုတ်ခဲ့တဲ့ဟာတွေပဲပြီးသွားတာမဟုတ်ပဲနဲ့နောက်ထပ်ကိလေသာကိုပေါက်ပြန်ပါပဲ။ကိလေသာကိုပေါက်ရင်တော့ကံထပ်လုတ်ပါပဲ။ကံထပ်လုတ်ရင်တော့ဟောဝိဘက်ပဲပြန်ပြောင်းပါတော့လား။ဟုတ်ပါရဲ့။ဝိဘက်ပြေလို့ရှိရင်လည်းခါကိလေသာပဲခါခါပေါက်မှာ။ကိလေသာပေါက်ပြီးတော့တခါကံပဲလုတ်တယ်ဆိုတော့ဒီလူကဒီတန်တရားနေလွတ်ပါတော့ပါလား။မလွတ်တော့ဘူး။မလွတ်တော့ဘူးလို့ဆိုတော့ဒါဘယ်သူကြောင့်မလွတ်တာလဲလို့မေးရဲ။ခုနမာနာကြောင့်။ဟုတ်ပါဘူး။တဏှာကြောင့်လည်းပဲအဲ့လိုမလွတ်တာဖြစ်နေတယ်။ဒိဋ္ဌိကြောင့်လည်းပဲအဲ့လိုမလွတ်တာဖြစ်နေတယ်။ဟုတ်တော့လားနော်။အဲတဏှာရဲ့မာနရဲ့ဒိဋ္ဌိရဲ့ဟောဒီသုံးမျိုးကတဏ္ဍာရကိုချဲ့တဲ့အရာဖြစ်တယ်။တဏ္ဍာရကိုချဲ့တဲ့အရာဖြစ်တဲ့အတွက်အဲ့လိုမျိုးလို့ရွတ်တော့မာနရဲ့ဒီကိုမထားကြအောင်။အဲ့ဒါကိုဘယ်နဲ့မထားအောင်လဲဘယ်နဲ့လုပ်ပါလို့လို့ဆိုလို့ရှိရင်ဘောရွတ်လို့ခုံးကြီးတွေလောက်ခိုက်တယ်ဗျာ။ခုံးကြီးတွေလောက်ခိုက်တော့ဘုန်းကြီးတွေလှုပ်တဲ့အခါမှာဘာပြောလဲဆိုတော့ဒီလိုဘုန်းကြီးလှုပ်ပြရတယ်ဖျားနဲ့ပြောတဲ့အခါမှာအဲဖျားနေပြီးတော့အေးဆိုပြီးတော့လက်ခံလိုက်တယ်အေးကြီးဘိက္ခုဆိုပြီးပါဗျာလို့ဆိုတာလက်ခံလိုက်ပြီးတော့ဘာပြောလဲဆိုတော့အဲအေးကြီးဘိက္ခုအဲသုခတော်သုခတော်တဘောစရာဒါဖျားပြောထားတဲ့တရားကိုကြည့်ဟောဒီလိုပြောတော့ဗျာသုခတော်တဘောစရာဓမ္မစရိယာအော်အဲသက္ကတော်ဓမ္မသရာမြမစီရဆိုမြမစီရဆိုသူရတယ်ညင်တယ်ဟုတ်ပါလားကျေတော့ကျေတော့ပြောတာညာနော်အဲ့တော့အဲ့လိုမျိုးလို့ဒါယဟန်နေသာကိုခုနလိုဒီဟိုရင်းနေကိုဖျက်ခိုင်းတာညာနော်အမားတွေအမားလမ်းတွေကိုကြောက်ခိုင်းပြီးတော့အမန်လမ်းတွေကိုလျှောက်ခိုင်းတာပါဟုတ်လားဟုတ်ပါတယ်အဲ့ဒီအမန်လမ်းတွေလျှောက်ပြီးလို့ဆိုလို့ရှိတာတော့အပြေတာပေါ့အဲ့ဒါကိုကိုယ်တည်းရအောင်လုပ်တယ်ဆိုတော့ဘယ်လိုဟာပြောတာတုံးလို့လည်းခါပြောကြရရှိရတာပေါ့နော်ခုတော့ဝီနီးတွေဝီနီးတွေဝီနီးတွေလည်းပြောကြတာပေါ့ဗျာနော်ပြောကြပါမယ်အဲဝီနီးတွေနေရာနေတဲ့ဘယ်မှာရှိတယ်တဲ့ပေါ့နော်တကယ်ကြတော့ပထမဆုံးဘုရားဒီသူတရားဟောပြီးလို့သူဘုရားဖြစ်ပြီးလို့တရားဟောလာ9ရက်မြောက်ဖြစ်သွားပြီနော်6ရက်မြောက်ဖြစ်လာလို့ပေါ့နော်တရားဟောပြီးတဲ့နေရာနေပြီးတော့6ရက်မြောက်နေကြတယ်ဗျာသူတို့ရောက်လာတဲ့ခေါင်းကြီးလေးတပါးခေါင်းကြီးလောက်ချင်တဲ့လူလေးတရားပဲတပါးကနေတောင်းဆိုတာသူမုဏ္ဍီရဲ့အဖြစ်ပေါ့ဝန်နေရဆိုတာမုဏ္ဍီအဖြစ်ပြောတာပေါ့နော်အဲမုဏ္ဍီရဲ့အဖြစ်ပေါ့သူနားထောင်ရစီပြောတဲ့ခါကျတော့မုဏ္ဍီရဲ့အဖြစ်ပေါ့သူဟောလိုက်တာညာနော်ဆေကာထာလောက်ကြော်ကြော်လေးရှိတယ်ပေါ့နော်ကာထာ20အဲမေကာထာ20ကြော်ကြော်လေးရှိတယ်ပေါ့နော်အဲ့ဒီဝိနည်းအကျင့်နဲ့ဆိုတာကဒီနေ့ခရင်လည်းမဟုတ်ဘူးဝိနည်းလည်းမဟုတ်ဘူးဘုဒ္ဓမာလည်းမဟုတ်ဘူးဟုတ်နော်အဲဓမ္မလည်းမဟုတ်ပဲနဲ့ဝိနည်းလည်းမဟုတ်ပဲနဲ့ဘယ်လိုပြဟောလိုက်တာလဲလို့ဆိုတော့အဲ့ဓမ္မစီကိုရောက်ဖို့ရအတွက်အလျှောက်ခိုင်းတာပေါ့ရနော်ဓမ္မဆိုတော့ရှောင်ခိုင်းတယ်ဆိုတာဘယ်လိုလဲလို့ဆိုတော့ခင်ဗျအဲဘေးရွာတရားကိုသွားထုတ်ခံရွာထဲမှာလူတွေကနေစကားပြောလဲဘယ်ကနေပြောတဲ့ခါလဲအော်လူလည်းကြီးလို့လောက်ပြီးခလာခလာမပြောနဲ့အမောကြီးရတယ်ပြောပေါ်တာတော့ဩအတ္တနာနာတာလေးတဲ့
ပြောပေါ်တော့လူအားလေးလို့နေပြီးတော့ပြောတယ်တော့ပြောနေလေဗျာနော်ကဲအဲ့လိုမျိုးလို့လုပ်တယ်လို့ဆိုတာလူလည်းမလုပ်နဲ့လို့ပြောတာဗျာနော်ဟဲ့ခုခေတ်ဘုန်းကြီးတွေဆိုတော့သူတို့ပြောလိုက်ပြီဖြစ်သူတို့ကလည်းပဲတခါလေလူလည်းလုပ်ပြီးတော့ကိုပြောတာပဲမဟုတ်လားပြောပါလေဗျာဒီရွာထဲကိုပြောမနေနဲ့လို့ပြောတယ်နော်အဲသွားသွားခံတာပဲပဲပြန်လာလို့ရှိရင်ကြောက်နေတယ်ဆိုရင်ကြောက်မယ်ဗျာအဲ့ဒီပြောင်းနေရဆိုရင်ဒီပြောင်းပဲဗျာ။ဟောဒီလိုခိုင်းတော့ဟောလား။ဟုတ်ပါဘူး။ကဲအဲ့ဒီလိုမျိုးလို့အချက်ပေါင်းဒါ20လောက်ပေါ့နော်။အဲ30ကျက်19ကျက်20လောက်။ဒီလောက်ကလေးနဲ့ကိုအတော်ပြည့်စုံနေတာနော်။ပြည့်စုံတယ်။အဲဒီခါလဲမောနိယအပြည့်ဆိုတော့။အော်ဒီမောနိယအပြည့်ကြည့်လိုက်လို့ရှိရင်ဩလူတွေဟိုလို့ခုနတော့အပြည့်ခရစ်နဲ့ပေါ့နော်။မဲခင်ချစ်ပါလေးကိုအဲ့ဘာပြည်သေးတဲ့သူတယောက်နေတဲ့မဲခင်ချစ်ပါတွေကိုခရီးရမဲခင်တွေကိုရှောက်ပြည့်ဖြစ်သွားတော့သူဒီလမ်းကိုသွားခိုက်တာဗျာနော်ပြန်ပါဗျာအဲ့လိုမျိုးလိုဖြစ်တဲ့အတွက်ကိုလည်းပဲလူသားလုံနေတယ်နေရဟုတ်တော့လားနော်ပြန်ပါအဲ့လောက်ကင်ကြချစ်လောက်ကင်ကြဟုတ်တော့လားနော်အဲ့စားတော့ကြချစ်ပဲစားတော့ကြဟုတ်တော့လားနော်ဘာဒီကနေနေပါသိထားတာမဟုတ်ဘူးဒါပေမဲ့လို့တကယ်တမ်းရရဲ့တရားတွေဖြစ်တယ်ပြောင်းတဲ့တယောက်ဟာမညှိလို့ရတယ်။ညှိရဲ့ဆိုတာတယောက်ကိုတယောက်ကြည့်ရင်လည်းကြည့်တယ်။ကြည့်ရင်လည်းညှိရတယ်မဟုတ်လား။ညှိပါရဲ့။အဲတယောက်နဲ့တယောက်ဟာမုန်းရင်လည်းမုန်းသွားတယ်။မုန်းတာလည်းညှိရတယ်မဟုတ်လား။ညှိတာပါပဲ။အဲမုန်းလို့ညှိတာလည်းမကောင်းဘူး။ကြည့်လို့ညှိတာလည်းမကောင်းဘူးမဟုတ်လား။လူတွေဟာတယောက်နဲ့တယောက်ကတော့ဆက်ဆံကြရမှာပဲရိုးသေးသေးလေးလေးစားစားပေါ့နော်။အဲရိုးသေးသေးလေးလေးစားစားဆက်ဆံရမယ်ဆိုတာသိဖို့မသိဘူးလို့ဆိုရဲတူတော့ပြေတူတီတူထတဲ့တခါလဲဗတိမာရဲ့နေရာလဲလောက်ကြတာမဟုတ်လားလောက်ကြပါတယ်ဘုရားပါဆိုရွတ်တော့တော့ပဲသူကပြောတယ်ရွတ်တော့ဦးမေးပြရတော့ပေါ့တင်ပါသူမသိဘူးဦးမေးပြဆာလေတကယ်တော့သူတွေလည်းပဲလုံးဝလည်းနည်းနည်းရှိပါလေဗျာနော်အဲဒီတဲတဲ့ရတယ်မားလို့ပြက်သွားတာတွေတော့ရှိတာပေါ့နော်ဒီမားလို့ပြက်သွားတာတွေရှိလို့ဒါပဲတကယ်တော့သူကရုပ်ကြီးလည်းကောင်းပါလေဗျာလူလာပါအဲရုပ်ကြီးကောင်းတယ်လို့ရုပ်ကြီးကောင်းတဲ့လူကတကယ်လောက်ကဲလောက်ကဲကောင်းတတ်ပါလေကတော့ကောင်းပါရဲ့အဲအဲ့လိုကောင်းပြီပဲသူ့ရဲ့သွားထားတဲ့ဟာကြီးကမှားတာဆိုတော့မှသွားတယ်ဆိုတာရက်ကြီးတော့တယ်အဲနံပါတ်4ရေရှူတယ်ဟုတ်တော့လားနော်အဲသွားတဲ့ခါကျတော့အပြောပါကြီးကိုလိုက်စားတယ်ပေါ့ဗျာတော့လောကစားကြီးလည်းထူတယ်ဟုတ်တော့ကိုရှောက်ပြီးလောက်တာတွေဆိုတော့ဒါကြီးကသူ့ဒီမှာဝုဒ္ဓတိအတေးညံနေတာညံပါဘူးဝုဒ္ဓတိအတေးညံနေတာဆိုတော့တတ်တဲ့ကြပြာတိအဲ့ဒီဝိဘက်တွေရဲ့ဟိုတည်းကပြီးတော့ဇာတ်ပြောလိုက်အဲ့ဒီဝိဘက်တွေထထားပြီးပြောရတာဟုတ်ပါဘူးဟောပြောပြီလို့ဆိုတဲ့အခါကျတော့သူ့ရဲ့တခါတဲ့ဘယ်သူနဲ့မှတဲ့တယ်လို့ရှိဘူးသူတဲ့တဲ့လူလို့ကိုရှိဘူးသူနေတဲ့သူမှလည်းမြပါဗျာတော့တဲ့တဲ့လူလို့ကိုရှိဘူးသူဝိဘက်နဲ့လည်းပဲသူချောတာဘောတာပါလေဗျာတော့တင်ပါဘူးသူနဲ့ပြီးတဲ့လူတွေဆိုလဲသူချောတာဘောတာပါလေဒီသားပါကိုပဲတခါပွဲသားလုပ်လိုက်တာကိုပြဿနာလေးက30သိန်းလောက်ရလာတယ်မှတ်တယ်ဗျာဒီအောက်ပြေကိုလာတော့လေတင်ပါဆဲဒါဆိုသူရွာလူတွေကဆိုလို့ရှိရင်ပွဲသားလုပ်လို့ယုံနေတာပဲတင်ပါခင်းနေကြတာပဲပေါ့ဗျာတော့ခင်းနေကြတာပေါ့အေးအဲ့ဒါပါလဲလို့ပဲလို့ရှိရင်လူတော်လို့ပေါ့တော့တင်ပါဒါပဲပဲလို့လည်းပဲသူကနီးနီးကပ်ကပ်နဲ့ပေါင်းလိုက်ရပြီလို့ဆိုတော့ဟောဘုရားကထားလာပြီဆိုတော့ဟုတ်ဆိုထားလာပြီလို့တော့အမားတွေကလည်းတခါဖြစ်ကုန်ကြတော့ကြာကြတော့ရိုက်ကုန်ကြတတ်ကုန်ကြတယ်ဖြစ်နေဖြစ်ပါမို့လားဖြစ်တယ်မို့သူထားတယ်လို့တစ်ဘက်ကထားရယ်သူကညင်မလားညင်ဘူးအဲ့ဒီတော့လည်းတခါတည်းကျွတ်လို့သူလည်းသော်မေးသဲသော်ပဲအဲ့ဒီတည်းဒီခေါ်လိုက်တာတော့မပြီးပြီးတော့ဟောသော်ပဲအဲ့ဒါပေါ်ဘူးရနော်နောက်တစ်ခုကအုံးကျော်အုံးကျော်လေမင်းကဒီတော့ပါရှိတယ်ตัวละดีหน้ามาถ่ายนี่แหละจุกกะดีหน้ามาถ่ายนี่แหละเฮ้ยโอ้ยอลิมยาโหดูเปล่าไก่ตาเสียคาเรกูเอถ้าตัดจ๋าหรอวะครับโอ้ยอဆိုเรตัวอะไรเว้ยตัวอะไรเว้ยคาเรลูโดเว้ยอ่ะเนาะบาเลกว่าซะပြောเลยเนี่ยอ๋อผิดตัวแล้วเนาะแกคาเรเลยถ้าเกดีกูเนี่ยจุกตุตาไม่ရှိเนี่ยรู้สึกเชียวอ๋อตัวรถเนี่ยฉะจ๋ามาเนาะใช่มั้ยใช่ๆโลกนี้เปลี่ยนไปแล้วล่ะเปลี่ยนไปแล้วนะโตโตกูไม่กล้าพูดหรอกเยอะจังเนาะใช่มั้ยเออเจ้าพูดไอ้สุรุမျိုးโหลไม่กล้าน่ะคิดแต่ด้วยเออตะชาเนี่ยว่าจุตุก็บอกได้ว่า
မလို့ကြောက်ကံမှာတော့မင်းတို့နေနေကြတယ်ဆိုတော့ရံပြစ်လို့ဖြစ်ဘူးနောက်မင်းတို့ရံပြစ်တယ်ဆိုတော့ရံပြစ်တဲ့သူတွေတော့မင်းတို့ဒီကြောက်ကံနေပြီးတော့ခက်ခါသွားရမှာလို့အဲ့ဒီလိုမျိုးလို့တော့ notice ပေးလိုက်ရတယ်ပေါ့ဗျာတော့ကဲလို့လုပ်လိုက်ရတယ်ဗျာတော့အဲ့တော့တော့အခုကျွတ်လို့ကြောက်နေနေကြတဲ့သူတွေလည်းအဲ့ဒီတယ်ဗျာတော့ရံတော့ရှိကြတယ်သူတွေလို့ဘသူတွေမှမဟုတ်တော့မားတဲ့သူကတော့မားတယ်လို့ထင်တော့လေသူမားတာတော့ဖြစ်သူအပြစ်ရှိတာပေါ့တော့အဲအဲ့လိုမျိုးလို့ဒါမဖြစ်ကြဘူးတော့ဒါကကြောက်တာမဟုတ်ခင်ဗျားတို့အိမ်တွေလည်းမဖြစ်ကြနဲ့ဒီလိုပြောဘယ်မှာဖြစ်ဖြစ်ဘသူသိုးနေနေအဲသူသိုးတာကိုကိုသူသိုးတယ်လို့ကိုကနေလိုက်သိုးလိုက်ပဲဆိုရင်အဲရဖြစ်တာပဲဗျာတော့ဟုတ်ပါဗျာဒါတယောက်တယောက်တိုက်မိတာပဲဟုတ်တော့တယောက်နဲ့တယောက်တိုက်ပြီးတယ်လို့ဆိုတော့တိုက်ပြီးတဲ့သူကတယောက်နဲ့တယောက်ညှိတာပဲမဟုတ်ဘူးညှိညှိအဲ့လိုမျိုးလို့ညှိသွားပြီဆိုလို့ရှင်တော့ဖြင့်ကွဲသွားပါပဲကွာတော့ကွဲပါအဲကွဲသွားပြီလို့ဆိုတော့လူဟာအဲကွဲအောင်ဆိုရခြေခါတာပေါ့နော်ခြေခါလူတွေမကွဲအောင်ဆိုရလူတွေကိုအဖွဲဖွဲလိုက်တယ်လူတွေရဲ့ဖွဲဖွဲလိုက်တယ်ဆိုတာကြအတူရဖွဲ့ဆိုတော့ဖွဲ့လိုက်တာပေါ့เนาะအဲ့ဒီတော့အတူရဆိုတာပြောရတော့အကြီးကြီးကြီးကရှိအောင်ပါတော့ပုံဘူးပေါ့เนาะအုတ်ချွေးကြီးဖွဲ့ပေါ့เนาะအုတ်ချွေးကြီးဖွဲ့ဖွဲ့ပြီးတော့ခင်ဗျားကျွတ်တို့တွေတကယ်လို့မှားပြီဆိုရင်ခင်ဗျားတို့တော့အဲ့မှားတာနဲ့ညီညွတ်တဲ့ပြည့်တော်မှားတဲ့သူကိုဆုံးဖြတ်ပေးပါအမှားခံရတဲ့သူကသူ့ကိုမတုံ့ပြန်အောင်ပေါ့เนาะအဲ့အမှားခံရတဲ့သူတွေလည်းမတုံ့ပြန်ညားပါနဲ့အဲ့ဒီကိုဒီအုတ်ထုတ်တဲ့သူကိုပဲသွားပြီးတော့ပြောလိုက်ပါပြောလိုက်ရင်အုတ်ထုတ်တဲ့သူကအမှခံရတဲ့သူကိုသားဆိုနေတော့အရေးယူပေးပါလိမ့်မယ်ပေါ့အဲရုံးခွဲပေါ်ရတော့ကိုကိကြတော့သူရတဲ့ဒါရုံးကြီးဖြစ်သွားပြီပေါ့နော်အဲ့လိုဖြစ်သွားလူတွေကတော်တော်ကိုတာကောက်သွားတာဗျာနော်လူတွေကောက်သွားတယ်ဆိုတာဘယ်လိုဖြစ်လို့ဆိုတော့လူတွေနဲ့တခြားနွားတွေနဲ့ကြွဲတွေနဲ့ကြက်တွေဝက်တွေငှက်တွေနဲ့အတူတူပဲဗျာဒီလားဒီပါအဲ့ဒီအတူတူဆိုတဲ့ဟာကြီးဖြစ်ခဲ့တာနဲ့တဲ့ကြောင့်လူတွေကတိုးတက်တာလေ။ကျက်တွေဝက်တွေနဲ့တည်းကတိုးတက်အောင်သူတို့စကားတော်ပြောတာဒီလိုတဲ့တကောင်ပေါ့နော်။ဒါကမြည်တာလဲသူတို့မြည်တတ်တာပဲရှိရဲ့သူတို့စကားပြောင်းလို့ပြောတာပုံကတော့။အဲ့လိုဆိုတော့ဘယ်တိုးတက်သူတို့တကောင်တက်လဲတကောင်ကလည်းဘာမှလုပ်မေးတာပေါ့နော်။ကျုပ်တို့အခုလူတွေဆိုလို့ရှိရင်ကိုလုံတာဟာကို့အတွက်ရှိရမဟုတ်ဘူး။ကိုလုံတာကိုကိုသုံးတာမဟုတ်ဘူး။သူများတွေလုံးဖို့တော့ပဲမဟုတ်လားတခါသူများတွေလုံးကြတာလည်းသူများတွေတော့မဟုတ်ဘူးဟောကျုပ်တို့တကယ်တော့ပဲမဟုတ်လားအဲ့တော့ပြောမစင်ပြောတဲ့ကြောင့်ဟာပြောမစင်တော့ကိုယ့်အတွက်လည်းသူလုံးပေးတယ်သူ့အတွက်လည်းကိုယ်လုံးပေးတယ်လို့ဖြစ်သွားတဲ့အခါကျပြောတဲ့ကြောင့်ဘလောက်ပြောပြန်ရောထားလိုက်ကြတယ်တော့ရောတယ်အဲ့ဘလို့ရောတာလဲလို့မေးရဖြစ်တာကိုမလို့ဖို့ရတော့လူအဖွဲ့အစည်းဖွဲ့လိုက်လို့ဖြစ်လာတာတော့အဲ့တော့ဘလောက်တိုးတက်လာတယ်လို့ပြောပြီးလိုက်ဒီသက်ဖြစ်ဟုတ်တော့ပါတော့ဂုံတိုင်ကြီးသက်ဖြစ်အလုံးသမားကြီးဖြစ်အလုံးရှင်ကြီးဖြစ်အလုံးလက်မဲ့ဟောတယ်လို့ဖြစ်တာပေါ့နော်အလုံးခိုင်းနေတဲ့သူတွေလည်းဖြစ်ပေါ့တော့အဲ့တော့ခံတယောက်နဲ့တယောက်မျှပြီးလုပ်လိုက်တဲ့ခါကျတော့တစ်ခါတိုးတက်လာတာကြာလူတွေဟုတ်ပါဘယ်တော့ဘလောက်ကလူအဖြစ်မျိုးဖြစ်သူရှိဘူးဟုတ်တော့လူပဲရှိတယ်ဗျာတော့လူပဲရှိပြီဖြစ်တော့ဩဒါကြီးတကယ်ကိုဟောရဖြစ်တာပေါ့တော့အဲ့ဒီခေတ်ကပါအဲ့လိုဖြစ်တာတည်းကပါပြောနေတော့ကမတည့်ကြဗျာဝင်တော့ဟုတ်တော့လားနော်အဲ့မတည့်တာကတော့ဒီခွေးဝတ်တွေညက်တွေငှက်တွေနဲ့စာရင်တော့နည်းသက်တာပါပေါ့တော့သူတို့ကတော့သုံးပြမဲ့လူလည်းမရှိတာသုံးပြမဲ့ခွေးလည်းမရှိတာဆိုတဲ့အခါကျတော့သူတို့ကတော့ကိုလောက်တာကိုသားကိုယ်တည်းကိုလုပ်တယ်လို့ရမဟုတ်လားဟုတ်ပါဘူးကျွတ်တော့မဟုတ်တော့ဘူးတခါလေကိုစားကြရပြီးနံနေအဲဆံနေတော့ယုံတယ်လို့မဆက်ပြီပဲလို့လေကျွတ်စားကြရတာပဲလေစားကြရတယ်ဘာလို့ဆိုကျွတ်တော့အဲကျောင်းကြာလုပ်တဲ့ဆိုရင်အဲသူစားစားတင်ပေးတယ်ဟုတ်တော့ပါတော့စားတင်ပေးနေဝတ်စရာလည်းပဲဘာမှကိုမရက်ပြီပဲဝတ်ရတာပဲစားကြရလည်းပဲဘာမှကိုပတိုင်ကျိုးပြီပဲစားရတာပဲဟုတ်လို့ကိုလာကတဲ့ကိုယ်လုံးလုံးတာကြောင့်ရရဟုတ်လားဟုတ်ပါဒီလိုကိုပကြမှာဘူးဆိုရင်လည်းကိုခုတာကိုအော်ခုတတ်တဲ့သူကြီးကိုတခါလဲသွားပြီးတော့ခုတတ်တဲ့သူကလည်းကုပေးလိုက်တော့ဟောကိုပြောက်လာတော့ကိုကလည်းပဲကုတတ်တဲ့သူကိုကုပေးတဲ့အောင်အတွက်ကိုရဲ့တခါလဲကိုလုံးအားရရပိုက်ဆံတဲ့သူ့ပေးပေါ့ဗျာတော့
ူတွေအဲ့လိုလိုတက်လာတာဗျာဘယ်သူတွေမှမတူတဲ့ဒုတက်ဘူးလေကနော်ပြောလို့ဆိုတော့နတ်တွေလို့ဆိုတာဟာပြောစေရှိယူကြတာနော်အခုလူတွေတော့မတော်ဘူးကျေနပ်ပြောပါမယ်ဆိုရင်เนาะဟုတ်ပါဘူးခုလူတွေကမတော်ဘူးဆိုနတ်တွေဆိုလို့ရှိရင်ရုပ်လို့နတ်ကြောက်နေရတဲ့အချိန်တွေတော့ပြောရဆိုလို့ရှိရင်ဘုရားဒီနတ်တွေကဟိုကဉာဏ်ရထားကြီးတစ်ခင်းလာခဲ့ဒီကလည်းဉာဏ်ထားကြီးတစ်ခင်းပြီးသွားတယ်ဒါကြရခကြဘေးကငါ့လျှောက်လို့ဒီကလူကနေသူ့ခိုင်းနေတယ်ကျေနပ်ဟိုကမဲငါ့ဘောလို့လျှောက်မင်းကငါ့လျှောက်တယ်လျှောက်ပဲလျှောက်ဟိုကလည်းကိုယ်ပဲလျှောက်ခိုင်းတာလေကိုယ်ကလည်းသူ့ပဲရှောင်ခိုင်းတာလေဗျာအကျိုးသူကတော့လဲလေလဲလန်းကျင်းကျင်းနေနဲ့လဲနှစ်ခုဆုံးတဲ့အခါကျလည်းကြုံမှုရဖြစ်တဲ့အတွက်အကဲခဲတော့တိရပါဗျာတော့တိရဆိုရင်နတ်တွေလည်းအဲ့လိုဖြစ်တာလေသူတို့ကလည်းအကဲခဲနေဖြစ်နေတူတယ်ပေါ့အဲကြောင်းမယ်ဆိုလဲဟိုလမ်းပေါ်ကနေပြီးတော့ကိုယ်ကပွက်ထဲဆင်းပြီးတော့ရှောင်အောင်ပါလားတော့ဇီယိုဝတ်တက်ပြီးရှောင်သွားပါလားအဲ့လိုလည်းရှိတာဆိုတဲ့နေရာလို့လည်းမချောင်းကျင်တာဖြစ်မှာပေါ့ဗျာနော်စိတ်တူသွားကြတယ်စိတ်တူပြီးတာလေးပြန်ခါသွားတယ်ကျင်တတ်ကလည်းပဲကျိုးတို့လူတွေတော့မကြဘူးလို့ဆိုတာမကြည့်ချောက်လာတာနော်ပြောတော့ပြဘုံကိုယ်လည်းနာခေါ်နေတဲ့အသာရှိဖြစ်ပေါ့ဗျာသူကလည်းပြောတာနေလေကျိုးတို့ရဲ့ဘုံနဲ့တရားကျော်တယ်ပြန်တော့ဟုတ်ပါအဲ့ကြီးလေဆိုလို့ကျင်နော်သူတို့လည်းအများကြီးကိုသားနေပြီလို့ပြောရတယ်နော်ကိုယ်လေးနဲ့တည်းကဒါတူပြီးလေးလိုပဲလှလိုက်တာဒါသားလေးလိုပဲလှလိုက်တာဆိုတော့သူတို့ဘယ်တော့လှအောင်ချင်နေလဲတော့ချင်ပါဘူးမလို့ရွတ်တော့ဖြစ်ဒီနေ့ရွှေကြီးရဲ့တော့ဝတ်တဲ့ဝတ်တဲ့သူရှိတယ်လို့ပြရလေဗျတော့ဟုတ်ပါဘူးကဲအဲ့လိုဆိုရတဲ့ကြလူကတော့တကယ်ကိုရှိတာလည်းပုံပဲနဲ့သိနေရတဲ့နတ်တွေတဲ့သားတယ်လို့ပြောရမှာပေါ့နော်ဂျမားလေးတွေလည်းသားတာပဲဗျတော့ဂျမားဆိုတာဘာမှကိုသိပေါက်ကြလည်းမရှိပြင်ပြလည်းမရှိအမြင်မရှိနေအောင်နေရတယ်သူတို့ဘာမှမကြဘူးလူအကြီးတွေပေါ့နော်အလူအကြီးတွေဆိုတော့သူတို့မေတ္တာတော့ရှိနေတာဘာလို့ဘုသူ့မှာဒေါသလုံးဆုံးဒေါသဖြစ်စရာဖဲရမယ့်လူပါမရှိတာကြီးဘုသူ့မှာလောဘလည်းမရှိဘူးလောဘဖြစ်စရာလူမရှိတာကြီးဆိုတဲ့အခါကျတော့နော်ဟုတ်ပါဘူးသူတို့လည်းပဲပြောစင်တော့သူအကြီးတွေပဲဗျာနော်အဲကျွန်တော်ဒီနေ့ရှိနေတဲ့လူတွေတတော်ကိုသားနေပြီထိတ်ရောက်နေပြီလို့ပြောကြတယ်နော်ကျွန်တော်လူထက်သားတဲ့လူရှိကုန်ရှိဟုတ်နော်လူထက်သားတဲ့လူရှိကုန်မရှိရကနေပြီးတော့ပါသူတွေအဲ့လောက်တော့သားနေကြပြီသားနေကြတယ်ပြောနေတော့ကတော့ရာဖြစ်တာပါနော်ဒါဖြစ်တာမှပြင်းပြင်းနေဆိုလို့ရှိရင်လည်းအကုန်လုံးဓာတ်တွေနဲ့ဓာတ်နဲ့ဓာတ်နေနဲ့တက်ကြီးတွေဖွဲ့ထားပြီးတိုက်ကြခိုက်ကြတာနော်ဟုတ်ပါဘူးခုကြတဲ့ခါကျအဲ့ဒီခေတ်ထဲကြောလာတဲ့အခါကျအာသတ္တတွေလည်းပြစ်ပြီးတော့တိုက်ကြခိုက်ကြတော့ဟုတ်ပါအမြောက်တွေလည်းပြစ်ဟုတ်တော့လေပြန်တွေလည်းသွားပြီးတော့ဘုံချဒီလိုနဲ့တိုက်ကြခိုက်ကြဒီရတော့ကြလာလို့ရှိရဲ့ဟာလို့ပါတော့လို့ဆိုချင်အလူယူဘုံနေနေချတယ်ဆိုတော့အကုန်သိပုံပါလူတွေအကုန်ပြစ်သွားတာတော့အခုသားမဘုံချရတော့ဘယ်လောက်ပြစ်ပြီတော့နော်အာတော့ပြစ်တာနော်အဲအဲ့လိုဆိုရတဲ့ကျဒါဘောင်းလို့ပြစ်တာတော့ဖြစ်တော့လူတွေတိုးတက်ကြတဲ့နဲ့ဘောင်းလို့ပြစ်တာတော့ဆိုတော့တိုးတက်တာတိုးတက်တာဟုတ်လားတကယ်ကတော့အဲ့လိုတိုးတက်ပြီလို့တယောက်တစ်ယောက်ကညာလည်းပဲဖြစ်လာပေါ့လားတပည့်လို့ဒေါသတွေဖြစ်လာကြပြီဆိုရင်တော့မရတော့ဘူးတော့ကိုဒေါသဖြစ်ရင်ကိုရင်မော်ပဲနဲ့ကို့ခေါ်ရလဲကို့ဘက်ကပါသူ့ခေါ်ရလဲသူ့ဘက်ကပါနဲ့ဆိုရတဲ့ကြဟောတစ်ဘက်ကလည်းဖြစ်သွားမှာပဲမဟုတ်လားဖြစ်တာပေါ့အဲ့တော့တော့အဲ့လိုဖြစ်ကြနေလို့ဒီလိုပြောရမှာပေါ့နော်ကျင်ပါလောဘတွေလည်းဖြစ်ကြတယ်ဟုတ်လားကျင်ပါလောဘဖြစ်ရင်ဒေါသမဖြစ်ပဲနေလို့မရဘူးဒေါသဆိုတာလောဘရဲ့ပြည့်စည်သွားတဲ့အစွန်းတစ်ခုပဲပေါ့နော်ဟုတ်ပါဘူးအဲ့လောဘဆိုတဲ့လွန်နာမရှိရင်ဒေါသမရှိဘူးဟုတ်တော့ကျင်ပါအဲအခုကတော့ဒေါသလည်းတော့ဖြစ်ကြတယ်အော်လို့လောဘလည်းရှိတာဟုတ်ပြန်တော့ဟုတ်တယ်ပေါ့အဲ့ဒီလောဘကဘယ်ကနေလာလို့ဆိုမာနလို့ဘာလို့ကနေပြီးတာတွေပေါ့မဟုတ်လားအဲ့တော့တော့လူဟာအဲ့လိုမဖြစ်ကြပါနဲ့လို့ဘယ်လိုပြောကြပါလို့တော့ဘလောက်ပဲကိုယ့်ဘောကဘုက္ခဟုတ်ကရင်ပြောနေနေပြုနေနေလုံနေနေအဲ့ဒါရရဟုတ်သေးပါဘူးဟာပဲအရင်တည်းကဘယ်လိုကကြားလို့ကမျိုးလုံးနေတာချော့ပေါ်ပြီးတာပြောကြည့်ကြပါလို့ဘယ်လိုပြောပါတော့တော့ပြန်ပါဗျအဲ့ဒီလိုမျိုးလို့ပြောနိုင်ရင်ကြည့်ချင်ပါတော့ကြည့်ချင်ပါအဲ့လိုမျိုးလို့ပြောနိုင်ဖို့ရံအတွက်ကိုမြတ်စွာဘုရားအဲဝတ္တဘာကိုလဲပြလိုက်တာလေဟုတ်ပါဘူးဝတ္တဘာကိုလဲပြလိုက်တော့ဟောဒီဝိဇ္ဇာလည်းလဲနေတာဟာအဲ့ဒါတကယ်ရှိတာပေါ့ဘု
ကိုလည်းမဟုတ်ဘူးအဲ့ဒါကြီးလုပ်ကြရတာကိုဘောပဲနဲ့ဘယ်နဲ့ကြောင့်အဲ့လိုဖြစ်နေရတာလဲလို့ဆိုလို့ရှိရတော့သူကကံလို့ရဝိဘက်ကလည်းပဲလုပ်ပြီးတော့ဒီဝိဘက်ကမကျွဲ့ခင်ပဲမနေဘူးကျွဲ့ပါတယ်ဒီဝိဘက်ကျဲလာလို့ရှိရင်လည်းကိလေသာလည်းမပေါက်မဲနေလို့မရဘူးကျဲ့ပါဘူးအဲ့ကိလေသာလည်းကုန်မဟုတ်ဘူးကံလည်းကုန်မဟုတ်ဘူးဝိဘက်ကလည်းကုန်မဟုတ်ဘူးလို့ပြောကြ။ဟာကိုလည်းမဟုတ်ပဲနဲ့ကိုကိုရောတက်ပြီးတာလား။သူတို့ကလူရုပ်ပေါင်းနေကြတာဟုတ်နော်။ဒီမှာလူကိုဆုပ်ဖြဲပြစ်နေကြတာလို့ပြောကြဆိုနော်။ဟုတ်ပါ။အဲ့လိုပဲကံတွေတို့ဝိဘက်တွေတို့ကိလေသာတို့ကသူတို့ကလူကိုဆုပ်ဖြဲပြီးတော့တခါလဲအလကားဟာဖြစ်ပါအောင်အပိုင်ပြဲနေလို့ဖြစ်ပါအောင်ဘယ်လောက်တာလဲဆိုတော့ဟောဒီကံတွေဝိဘက်တွေကိလေသာတွေကိုဘယ်နဲ့ညှိကြပြရပေါ့။ဒီကနေဥပ္ပဒေကြီးလာတယ်ကမိစ္ဆာတွေဖြစ်နေတာဖြစ်နေတာအဲ့လိုဆိုတော့မြို့တော်တမာတွေနဲ့အဲ့ဒါတွေကိုဖြစ်ကြရတယ်ဆိုတော့မြို့တော်တမာဝါစာကဗဒအာဒီဝါတဲ့ဆက်ပြောလို့ဟောတာပြတော့တာပေါ့လားပြပါတယ်အဲ့ဒါကျွတ်တော့အဲ့ဒီဘုရားကိုလည်းပဲကိုယ်ပဲခဲ့တဲ့အတွက်အဲ့ဒီဘုရားရဲ့တရားကိုရတဲ့သူတွေလည်းကိုယ်တည်းဆက်သွားတာဖြစ်တဲ့အတွက်ဟာတို့ဒီဘုရားသိပြီပဲတို့ကလူရဲ့အထွတ်ထိပ်တရားသိတယ်ပြီဟုတ်တော့လားနော်ဒီလူရဲ့အထုတ်ထိတ်တရားကိုဘယ်သူမှပြောသူလည်းမရှိဘူးပြောသူရှိခဲ့ဥဒ္ဒတော်လည်းဘယ်သူမှသိသူလည်းမရှိဘူးအခုတော့သိသူသာလေးတဲ့ငါတို့နဲ့တော့တတ်ပြီးတော့ဒုတိပြီဟုတ်တော့အဲ့လိုဖြစ်တဲ့အတွက်ဟာဒုတိရာလေးကအဲ့လိုဒုတိရာလေးတွေပဲဒီလိုပဲနေနေလို့တော့ကောက်ကောက်ပါမလားဆိုပြီးခါလာဘာလို့ဆိုမပြတ်နာမပြတ်နာဘူးမပြတ်ဘွားဘူးဗျာရှင်ပါဒါကြောင့်ဗုဒ္ဓပရိသတ်ဆိုပြီးတော့ထုတ်ကြပိဒါဆိုတာဘာလို့လို့ပြီးတယောက်တစ်ယောက်ပြီးခိုးနေတာတင်ပါဒါပိဒါပဲပေါ့နော်အဲတယောက်တစ်ယောက်ပြီးခိုးနေတယ်ဆိုတာတကယ်လို့ဒီဗုဒ္ဓပိဒါဖို့ခဲ့နေဖေမျိုးပိဒါမိသားစုပိဒါရေရပိဒါလို့ရှိတာပေါ့လားဗျာရှိတယ်ဗျာအဲဖေမျိုးပိဒါဆိုတော့ကိုယ်ဖေမျိုးဘာတို့ဘာလို့နေဆိုပဲပဲလို့လေးကိုလိုက်သူဘာမှန်းနေဆိုလည်းကိုယ်ခွဲလို့လိုက်ဟုတ်တယ်ဗျာနော်အဲ့လိုမျိုးလို့သူများကူညီလည်းရတယ်သူများလည်းပူကူညီနေတယ်သူမျိုးစီမျိုးရဲ့ထင်တော့သူမျိုးပြိဿလာပေါ့ဗျာအဲ့လိုပဲကြေးရပြိဿဆင်လဲကိုရွာသားချင်းချင်းဆင်တော့ကူညီကြတာပေါ့နော်အဲ့လိုမျိုးလို့ခုကလည်းပါလဲဗုဒ္ဓပြိဿဆိုတော့အရိယတစ္ဆာတိတုချင်းပြိဿဗုဒ္ဓဆိုတာအရိယတစ္ဆာတရားကိုခေါ်တာတော့ဒီအရိယတစ္ဆာတရားတိတုကိုဒါဗုဒ္ဓလူခေါ်မှာပေါ့နော်ရှင်ပါဘုရားတို့ဗုဒ္ဓကိုလည်းပဲသာတော့သူဗုဒ္ဓပါမဟုတ်ပဲသာတော့သူကတခါလဲအဲသိဒ္ဓထပဲသိဒ္ဓထနေပြီးတော့သူရဟန်းလုပ်တဲ့ခါကျတော့သူကသဗ္ဗနာသဗ္ဗနာပဲတော့ရှင်ပါအဲသူတို့ရဲ့အမျိုးတွေသဗ္ဗနာဆိုအမျိုးတွေနဲ့ခေါ်တော့ပေါ့နော်ရှင်ပါအဲသူသဗ္ဗနာသူသဗ္ဗနာတရားမရသေးတဲ့အချိန်ကြီးသဗ္ဗနာပဲဗုဒ္ဓလိုဖြစ်သေးတယ်ရှင်ပါဩအရိယသစ္စာတရားလည်းသိသွားရောအရိယသစ္စာတရားသိတဲ့အသိကိုဗုဒ္ဓလိုခေါ်တာသူဗုဒ္ဓလိုခေါ်တာတကယ်လို့ဒီအရိယသစ္စာတရားကိုခင်ဗျားတို့သိကြပြီလို့ဆိုရင်ခင်ဗျားတို့လည်းသာဗုဒ္ဓပဲဗျာတော့ရှင်ပါဩဗုဒ္ဓကြီးရတဲ့ဟာဖြစ်လို့ဗုဒ္ဓလည်းတသက်ကြီးပြောတာမဟုတ်ဘူးပန်းကန်းနေလို့အရိယသစ္စာတရားသိတာဖြစ်တဲ့အတွက်ဗုဒ္ဓအဲ့လိုဗုဒ္ဓဖြစ်နေကြပြီအရိယသစ္စာတရားတိတူတွေဖြစ်နေကြပြီလို့ဆိုရင်အဲ့ဒီအရိယသစ္စာတရားတိတူအခြေကျကတော့ပြောနေကြပါဟာကိုကြည့်ကြမှာမဟုတ်လားဗျာကိုကြည့်ကြပါလို့ဆိုတာသူ့ပါနေလဲရန်သူသေးလားกว่าနေပြီးတော့ဟာဘယ်ကငါဘယ်လိုမလားกว่าတယ်တော့ဘယ်လိုလုံးလိုက်တာမို့လားရန်သူလို့ဟောတယ်ပဋိသ္ထာဘာလို့ဆိုတော့ဘုဒ္ဓဘိဒါသာခြင်းမို့ဗျာတော့တော့ဘာလို့ออกมาလဲလို့ဆိုတော့အမြဲပါနေတဲ့ဟာကအဘိဝတိဘုဒ္ဓတူပဲအနာပြောပြပဲဟောဟုတ်တော့လားနော်အတော်မဟုတ်ဟောပဲဘုသူ့ကိုပြောပြခိုင်းစီအသရှိတွေကိုကအဲ့လိုနဲ့ဖြည်ပြရပါမဟုတ်လားဗျာမှားသူရမလို့နဲ့ဟုတ်နော်မှားသူကတော့မတိမှားပါပဲဗျာနော်အဲမတိမှားပါကိုလည်းမတိရဲ့မှားပါပဲမဟုတ်လားအဲအဲ့လိုဆိုတဲ့အခါကျတော့အဲ့လိုမှားတဲ့ဟာတွေဆိုလို့ရှိရင်ကိုရဲ့ဝိဘက်ကရှိနေတော့အဲ့ကိုဝိဘက်ရှိတဲ့ဟာကိုသိတာဆိုတဲ့ကြကိုယ်ရကပါရည်တဲ့တိလာကြတာဆိုတော့ဟောဒါဘုရားနဲ့လောက်တာကိုကမတိရပါဘူးဟုတ်လားဟုတ်ပါအဲ့လိုမတိသွားလို့ရှင်ကတော့မှားပါပဲเนาะကိုပါလည်းပဲသူများတိပြီးတော့စိတ်ဆိုးတယ်ဆိုတော့စိတ်ဆိုးမှုရတော့ပြောရပါဘောတော့စိတ်ဆိုးခံရမယ်အဲသူများမှားပြီးတော့ကိုယ်စိတ်ဆိုးရင်လည်းခံရမယ်ဟုတ်တယ်လားเนาะအဲ့လိုဆိုးလို့ရတော့ဖြင့်တတ်နိုင်ကြပါစီဟောဒီဘုရားပိဒါချင်းချင်းလာတော့ဖြင့်เนาะရှင်ပါတကယ်ကို
အမားကြနေတယ်လို့ပြောကြတော့သူတို့ကြောင်းလာနေကြတဲ့သူတွေဆိုဥမင်းမြင့်တို့အဲဘာဥအောင်ကျော်တို့ဟုတ်လားနော်ဒါဆိုလည်းသူတို့လည်းဗုဒ္ဓပိဋကလို့သူတို့ကဖွဲ့စည်းထားတာဘောပဲပဲလို့လည်းပဲသူတို့ကွာသူတို့ဗုဒ္ဓပိဋကဖြစ်မနေဘူးလားသူတို့ပိဋကပဲဗျာနော်အဲသူတို့ပိဋကဆိုတော့ဘာသူတို့ကဒီတိုင်းတိုင်းတခါလဲနေနေလို့ပြောထားတာမဟုတ်ဘူးဒါဒီလိုကျက်ဒါဒီလိုလုပ်ဒါဒီလိုစားဒါဒီလိုနေဒါဒီလိုသွားတဲ့ကျုပ်တို့သုံးပါဗျာမို့လားသုံးပါသူတို့လည်းဗုဒ္ဓပိဋကပဲလို့ပြောကြဆိုနော်ဟုတ်ပါအဲဗုဒ္ဓပိဋကကနေပြီးတော့သူတို့ကအဲ့လိုမျိုးတွေတခါလဲတယောက်တစ်ယောက်ကဒေါ်ရီမန်နေတဲ့ညာနေပါလေလောက်ကြတယ်ဆိုတော့ဗျာညာနေပါလေလောက်တယ်လို့ဆိုရင်တော့ဒီသူအားတော့ပြဲအဲ့ဒီဗုဒ္ဓပိဋကတဲ့ပါနေလို့ကောင်းပါမလားဗျာကောင်းပါဘူးကောင်းဘူးလို့ဆိုတော့အဲ့ဒါဆိုတော့ပြန်မို့ရမှာစဉ်းစားတော့လို့ပြောတာဒါပြောတာပေါ့ဗျာတော့သူဘုရားရဲ့အဲရိယသစ္စာလို့ဆိုရဟာကိုပြောပြနိုင်နေတဲ့တပါးတည်းသောပုဂ္ဂိုလ်ရကျုပ်တို့ဆိုရဟုတ်တယ်မလားနော်အဲ့ဒီသူရဲ့တပည့်ဖြစ်တဲ့အဲ့ဒီသူရဲ့เจ้าမှာဝိယောဇာလုံနေပါတယ်ဆိုတော့သူကကဲသလိုရံဖြစ်လို့တော်ရမှာလားနော်ဖြစ်လိုက်တာတော့ဗျာတခါလဲနော်ကျုပ်တို့ဇာတိတော်เจ้าနေတော့ဆိုရင်တော့ကျုပ်တို့เจ้าကိုလာပြီးတော့နေကြတဲ့သူတွေရဲ့ခရစ်နေပေါ့ဗျာမိမာတွေပေါ့နော်အဲအဲ့ဒီမိဘတွေကသမီးချင်းချက်တွေလောက်ကြတာဟုတ်ပြန်တော့တယောက်လည်းမဟုတ်ဘူးနှစ်ယောက်လည်းမဟုတ်ဘူးသုံးယောက်လည်းမဟုတ်ဘူးသမီးတယောက်နဲ့တယောက်ရောပြီးကြတာသူမျက်ရည်ကြီးကြရတယ်ကြရတယ်တခါလည်းဟုတ်ဘူးနော်ဘုံကြရယူကြတယ်ခါလည်းအဲ့လိုဖြစ်ကြတာကတော့ဟင်းလို့မတို့လူတွေလည်းအဲ့တော့သူတို့ကလည်းကျွတ်တို့ရဲ့ဒီတရားတစ်ပါးဆိုတာလည်းဘယ်သိမှာတော့ပေါ့နော်အဲ့တော့ဦးကြီးကတော့ကျွတ်တို့လည်းပဲမပြောတတ်ပါဘူးလို့ပြောရမှာပေါ့ဗျာနော်ထို့လို့ရတော့ဒါရဝိဘတ်တွေနဲ့ဖြစ်တာဗျာနော်ဟုတ်ပါခင်ဗျားတို့တွေလည်းဝိဘတ်တွေကတော့ရှိကြမှာပဲဗျာနော်ဝိဘတ်တွေရှိကြပါဆိုတော့မဖြစ်နဲ့အဲ့ဒီဝိဘတ်တွေမထပြင်းနဲ့ဟုတ်တော့နော်အဲ့ဒီဝိဘတ်တွေထတယ်လို့ဆိုရင်တော့အဲဒီเจ้าเนี่ยမတော်ဘူးလို့တော့ပြောကြရမှာပေါ့နော်အဲ့တော့တတ်နေကြဗျာဒီသူ့ဘသူ့ဘာသိမဆိုးရလဲလို့ပြောကြရမှာပေါ့နော်အဲ့ဘသူ့ဘသူ့ဘာသိမဆိုးရလဲမကောက်ကဒုဘုဒ္ဓဘာလည်းမဖြစ်ကြပါနဲ့လို့လည်းပြောရပါပေါ့နော်ဟုတ်ပါတော့ပဲအဲကျွတ်တို့ဟိုเจ้าပါဒီဘာလဲဇလတ်တော်เจ้าပါနေနေကြောင်လေးကောင်ကလာနေတယ်သူကဟိုလေအဲ့ဒီကြောင်လေးကိုပဲကြွေးနေတော့ဗျာအဲဒီကမတယောက်ပေါ့နော်ကြောင်ချစ်တော်ပါအဲခွေးလေးကောင်လာနေအဲ့ဒီခွေးလေးကိုပဲကြွေးနေတော့ဗျာအဲကွာခွေးချစ်တာပေါ့ဗျာနော်သူကပြောတယ်ခွေးကိုမွေးလည်းမထားပါနဲ့ကြောင်လည်းမွေးမထားပါနဲ့အဲ့လိုဆိုတော့ခွေးကိုချစ်လည်းချစ်လည်းမနေပါနဲ့မုန်းလည်းမနေပါနဲ့သူသားချင်းလို့လာတယ်ဆိုရင်ကိုယ့်ရှေ့ကြွေးကြံတာလေးပါလို့ရှေ့ကြွေးကြွေးပါပေါ့နော်ယူရတော့မလို့ရဘူးပေါ့နော်အဲကြောင်ကဆိုလေယူရလောက်ပြီလို့ဆိုရင်တော့သူ့ကိုလည်းတခါလဲဘာလို့ဖြစ်နေတော့တာလဲကြာနော်အဲဒီကြောင်ကနေဒီကျုပ်တို့ဒီဗုဒ္ဓဘိဒ္ဒထက်ပါဗုဒ္ဓဘိဒ္ဒသောဟာဗုဒ္ဓဘိဒ္ဒအဝွန်ဝိုင်းပြင်နေမှာနေတယ်ဆိုချစ်လည်းမချစ်ပါနဲ့မုန်းလည်းမမုန်းပါနဲ့ခွေးလည်းမမုန်းလည်းမမုန်းပါနဲ့ခွေးချစ်လည်းမချစ်ပါနဲ့ပေါ့ဟုတ်ဘူးနော်ပေါ်ဆရာလေးတို့ဆိုတော့ခွေးဆိုလည်းမုန်းလိုက်တာအကြောင်းဆိုလည်းမုန်းလိုက်တာဟောဟုတ်တယ်ဗျာနော်နာနေတန်နေအဲ့ဒီနာနေအဖေနေညနေနဲ့နန်းနေတာပဲသူကဟုတ်နော်အဲတော်သားတွေလို့လောက်ရောက်လာပြီဆိုတော့ဦးကြံနေတဲ့အသက်80ပေါ့ဗျာနော်ဒီတည်းတော့ရောက်လာဘူးလေအဲ့ဒီခွေးကဟာသူကအဲ့ဒီခွေးကိုလည်းမနာဘူးတဲ့ကမနာဘူးဖြစ်တော့လားသူကကြတော့အဲ့ဒီခွေးနာရွတ်တော့ခွေးမနာမအောင်ကြွထည့်ရတာအဲ့ဒီခွေးကလည်းလေအမလေးကလည်းနိုင်ဝတ်တဲ့ချင်တာဗျအဲ့လိုကျွတ်တော့ဒီကလည်းထိုင်နေလို့တန်းချထားတာကျုပ်ကလည်းအဲ့ဒီကလည်းထိုင်ထိုင်ခုထိုင်နေသူကဟိုအနားကလည်းထိုင်လားအဲ့ဒါကျုပ်ကဘာရှိမှလည်းမသိဘူးအဲ့ဒီဘက်ကသားရင်ဟာပါကြီးလာဆိုခွေးလေခွေးကိုလက်တီးထိုးလိုက်ရတယ်စကားနောက်ကြရင်တော့လာပြီးတော့မအိတ်တော့အောင်အိတ်ကလက်ထိုင်မှာပေါ့နော်သူကအဲ့လိုပြတော့ဆိုလိုတာကတော့ခွေးကလည်းပဲမလို့သူ့တရားမကိုသူအိတ်ချင်တာဗျာနော်အကောင်းတဲ့တရားပါပေါ့အဲ့တော့ဆိုလိုတာကတော့လူရလည်းအလိုလိုက်ကြတာမဟုတ်လားလူကအလိုလိုက်ကြရမှာလဲတော့မဟုတ်ဘူးဗျာနော်အဲ့လိုကြီးလည်းပေါ့နော်လူလက်ကြမှာမဟုတ်လို့မုံတိရမှာလားဆိုတော့မုံတိရမှာလည်းမဟုတ်ပါဘူးဗျာနော်သူ့ဟာသူခွေးလိုပဲနေပေါ့ပြောရွှေရှင်ပေါ့နော်အဲလိုကျွတ်ကသူ့လည်းပဲခါလည်းမလိုလားနေတဲ့ပုံစံနဲ့မပြရဘူးလိုလားနေတဲ့ပုံစံမျိုးနဲ့တခါလည်းချစ်ပြူပြီးတော့လည်းမနေရဘူးပေါ့နော်ဒါပြောလို့ရှင်တော့ဘုရားပိဋကတ်ရဲ့ထုံးတာပေါ့လားဟုတ်ပါအဲလိုမျိုးလို့
ကျွတ်တို့ဘုရားလက်ထက်ကဘုန်းကြီးတွေတော်များများရှိတာကြောင်းခွေးမွေးထားတယ်လို့ကြောင်းနေမွေးထားတယ်လို့ဆိုတာကြောင်းကြားဘူးကြောင်းဟုတ်လားကြောင်းပါဘူးအေးအဲ့လိုဆိုလိုတာကတော့သူတို့လည်းစားလို့ရတယ်ခံလို့ရတယ်သမီးတွေလည်းစားတယ်ဆိုတော့ပူတိုင်းလည်းရှိမှာပါပဲနော်အဲ့လိုဖြစ်မှာပါပဲကနော်အဲ့ဒီပြည့်ပဲလို့လည်းမွေးထားတယ်လို့တကယ်ရှိပါဘူးလို့ပြောကြတော့ပေါ့နော်ဟုတ်ပါဘူးအဲ့တော့ရွတ်တို့လည်းပဲဘုဒ္ဓပိသတို့ကြတော့ဘုဒ္ဓပိသအကြောင်းတော့မပြောတော့ပါဘူးဒီနေ့နော်သူကြားလဲကြားဘူးပြီးသွားပါပြီကြူပြီးလို့နော်အဲဦးအောင်လဲကြားဘူးတယ်လို့ထင်ပါတယ်နော်ဟုတ်ကြစာဥဖတ်တယ်အဲစာဥဖတ်တာလားဒါမှမဟုတ်လည်းပဲအဲဒီကျိုးခွေကိုဘာကျိုးခွေဟုတ်ပါဘူးလေအာခေါ်တယ်တယ်လီဂရမ်ကိုရထောက်တာလားပေါ့ไอ้ Telegram เนี่ยเว้ยเอ่อเพิ่นลงท่าจักบ่าครับ Telegram สร้านอกถ้าโหมาออเดอร์ตะคู่เนี่ยลงออกล่ะแล้วบ่หมดดอกบ่ล่ะเอ้อดีใจๆเพิ่นตู้ออเดอร์ลงได้ลูกชิ้นซ้อแท้ได้ลูกชิ้นย่าตาล่ะเว้ยเอกผิดๆเว้ยบ่เนาะแต่ไอ้ Telegram ชื่อได้ตัวลูกชิ้นอะกลางว่า Telegram เนี่ยဒီจุตโตโวฑะปิยตะต้ายหา Telegram เนี่ยมาชื่อเนี่ยล่ะဆိုได้ขนาดတော့โวฑะปิยตะเตี่ยวๆก็เลยไปတော့သူကအခက်ခဲရှိတာကိုပြောတယ်ပြောတယ်ဆိုလဲသူ့ရဲ့မှန်ကန်တယ်လို့ယူဆတဲ့ဟာကိုပြောတယ်လို့ဆိုလို့ရှိရင်ကို့အတွက်တော့ဘုသတ္တရတာပဲမဟုတ်လားအဲဒါလေးရတယ်ပဲကိုအားတဲ့အချိန်လေးမှာမှဖွင့်ကြည့်လိုက်ရင်ကိုပဲဟိုသိရတာပဲတော့သိရပြီလို့ထင်တော့ဩသူ့အားလေးကအမဟုတ်နေပါဘူးတော့မှားနေတယ်လို့ကိုသိရသိရတွေ့ရတယ်လို့ပြောဒီဒါတော့မှားနေတာပဲလို့ဆိုမျိုးလေးပြန်ပြီးတော့ပြောလိုက်လို့လည်းရတယ်မဟုတ်လားဗျာသူပြောတဲ့အချိန်တော့ကိုမသိသေးဘူးဆိုတော့ကိုဟုတ်တဲ့အချိန်မှာကိုပြည့်ဆိုကိုသိတဲ့အချိန်မှာပဲကိုပြန်ပြီးတော့ဒါလေးတစ်ချောင်းတော့ရေးလိုက်ပါပေါ့နော်ရေးလိုက်ရင်အဲ့ဒီတက်တော့လည်းအမားကိုလည်းပဲမှန်မှန်သိသွားတယ်လို့ဆိုရင်သူလည်းပြင်သွားမှာပေါ့နော်အဲအဲ့လိုပေါ့ဆိုလိုတာကတော့သူ့လည်းကိုကူညီလိုက်တာဖြစ်ပါပြီအဲကိုလည်းသူကူညီတယ်လို့ပြောကြပါဆိုသူမှန်တယ်လို့ထင်တဲ့ဟာလေးပေါ့ဗျာအမတို့အဘယ်ဒီဒီဝလာသားလို့ရှင်ဘာဖြစ်တယ်သူကြောင့်ရွတ်တို့ဒီမှာပါတဲ့ဟိုရွက်တယ်ဟိုဝင်နေလို့သားလိုက်ကြတယ်ဩဦးတို့သားရေးလို့ဆိုလို့ရှင်တခါလဲဆေးရုံကိုရောက်သွားတယ်ပြောခဲ့တာနော်ဆေးရုံကိုတညရေးဘာမှမမသိဘူးဗိစားတဲ့လူဗိစားပြီးနောက်ဘာမှမသိတယ်လို့ရက်တော့တဲ့လူရက်မူးပြီးနောက်ဘာမှမသိတယ်လို့ဤမသိတာဖြစ်သွားတာဗျအမတိရာဖြစ်သွားတဲ့အခါကျသူ့ဒီနေစိတ်ပူတာလည်းမရှိပါဘူးသူကမတိရာဆိုတဲ့အခါကျနောက်ကြမှာတဲ့အခါကျတညလောက်အိပ်ပြီးတဲ့အခါကျအဲ့ဒါကိုပြေသွားလို့မလို့အဲ့ဒါပါလဲဆိုတော့ပတိုင်းရိုင်းနေတူတယ်ဗျာနော်အဲပတိုင်းပင်ကလည်းပဲတညကြည့်ရတော့တနေ့နဲ့တညတော့ခက်ကိုယူသွားတာလို့ပြောတယ်ယူသွားရဲ့ဆိုဘာမှကိုမသိဘူးခန်းတခါမရှိလည်းပဲဝင်းညဝင်းတာပဲတိုးပြီးတော့ပေါ့နော်အဲအဲ့လိုပဲခေါင်းနဲ့တိုက်ချင်းတိုက်တာပဲအဲ့တော့ပြောတာကိုကျုပ်ထောင်ထဲတော့ကသူလုတ်ခဲ့လို့အဲဖြစ်သွားတဲ့ဟာတစ်ခုကြောင်းပေါ့သူကပြောပြလို့ကျုပ်သိရတာပေါ့ဗျာနော်သူကလည်းလုတ်ပလိုက်တာအဲ့လိုတခါလေသူ့အားတွေကိုသူကရစားဖို့ရအတွက်ခိုးခိုးပြီးထားတာလေသူခိုးပြီးထားတဲ့အကောင်းစားဟာကိုသူများခိုးခိုးပြီးသားတဲ့အတွက်သူမခံနိုင်ဘူးအဲငါခိုးထားတဲ့ဟာကိုသူကနေပြီးတော့အားပြနေတာခိုးသားတယ်ဆိုတော့သူကအဲ့သူခိုးထားတဲ့ဟာရဲ့ဘုသူခိုးသားမဲ့ဟာကိုကိုယ်ပြခိုးသားပါလေပတိုင်းကြီးကိုထောင်းပြီးအဲ့ထက်ထက်အဲ့ဒါရောဟိုလွယ်စားတာပေါ့စားတခါလေးယူတာအဲ့ယူတာလေတညယူလို့တော်သေးတာနော်အဲ့အဲ့တညတော့ဘာမှကိုယ်သူကတခါလေးမသိဘူးတဲ့ကဘာပြက်နေတာလဲအဲ့ဒါနေတာတွေမျက်နှာတွေလည်းမသိဘူးအပိတ်တာဖွင့်လာရင်လည်းမသိဘူးလေပြန်ဆိုအဲလိုဖြစ်တယ်ကွာအဲ့တော့ဆိုလိုတာကတော့ပြေစိတ်ဓာတ်ကိုပြောင်းသွားခဲ့တယ်သူတို့စိတ်ဓာတ်ဆိုရအောင်လည်းသူတို့ခေါင်းထဲအုံနောက်မှာဝင်ထားတဲ့ဆော့ဝဲကိုစိတ်ဓာတ်လို့ပြောတာကြာနော်အဲလိုဆိုတော့လေဆော့ဝဲကအဲ့ဒီအမှကရိယာတွေကနေပြီးတော့လှုပ်လိုက်ပြီဆိုရင်တော့သူလည်းလှုပ်မလှုပ်တော့တာလေကြာနော်အဲလှုပ်ကြတာလှုပ်တော့တာဆိုတော့ဒါလည်းပဲတစ်မျိုးလို့ပြောရမှာပေါ့နော်အဲ့တော့ဆိုလိုတာကတော့ပြေလုံးဝคุณน่ะပြောတဲ့စကားပဲပြောပြောပါမယ်။ဘာဖြစ်လို့လဲလို့ပြောလို့ကြပါနဲ့ပေါ့เนาะ။ဘာဖြစ်လို့မလုပ်ကြရပါလဲလို့ဆိုရှင်တော့ကျွတ်တို့ဘုရားရဲ့ပေမလမ်းညွန်ချက်ကိုကျွတ်တို့သိဖယ်လို့ပဲ။ကျွတ်တို့ဘုရားရဲ့ပေမလမ်းညွန်ချက်ကဘာဖြစ်လို့လဲလို့ဆိုဖြစ်တယ်။ကျွတ်တို့တယောက်တယောက်မကြီးကိုရံတယ်ပဲ။မကြီးကိုရံတဲ့ဆိုတယောက်တယောက်မမုန်းကိုရံတဲ့အကြီးရပါပေါ့လား။မုန်းရင်ကြီးရပါပဲเนาะ။
တယောက်နဲ့တယောက်လည်းမိတွေ့ပြီးတော့ချစ်ခင်ပြီးတော့သွားတာမျိုးလည်းမလုပ်ခွရတဲ့ပဲကဲရဟန်းနေဆိုရင်အဲ့လိုမျိုးလို့မဖြစ်ဖို့ရအတွက်မညှိဖို့ပဲသူတို့ဝီကြီးပြီးခဲ့တာမဟုတ်လားဒါကြအလုံးနားမထောင်တတ်တဲ့ခေါင်းကြီးတွေကိုပြီးတာဗျာရဟန်းတွေရဟန်းတွေကိုဝီနီးပြီးတယ်ဆိုတာပေါ့နော်အဲ့လိုတော်တော်ကိုတရားမကျင့်တတ်တဲ့သူတွေကိုတခါလဲကဲဝီနီးပဲကျင့်နေပေါ့ဝီနီးကျင့်နေနေငါနေမှာနောက်တဲ့နောက်ကြတဲ့ခါကျတော့တရားကြီးရောက်လာမှာပေါ့ဆိုတာမျိုးနဲ့ဒီဝီနီးကိုတရားကိုမကျင့်တတ်လို့သူဝီနီးကိုချပြရတာဗျာနော်အဲ့လိုမျိုးလိုပဲအဲ့ဒီဝီနီးချပေးတဲ့ဟာတွေကိုကြည်ကြားဖြင့်လူတွေဟာတခါငြိမ့်တက်ပြီးနေဖို့ရတဲ့နေနီးကထိုင်နေတာပဲမဟုတ်လားအဲ့တော့တော့ဘယ်လိုမှတိုးတဲ့တိုးဟာပြောတွေပဲဖြစ်ဖြစ်အပြုတ်တွေပဲဖြစ်ဖြစ်အနေတွေပဲဖြစ်ဖြစ်ကြီးအောင်မနေကြပါနဲ့လို့သူပြောပါတော့နော်ကြီးအောင်မနေတာဒီပဲလေရုပ်တို့ဘုရားရဲ့ပင်မလန်းတောင်းပဲအဲမကြည့်ဘူးသူ့ချစ်လည်းမချစ်ဘူးသူ့မိုးလည်းမမိုးဘူးထာဝရတော့သူ့ကိုလူလိုပဲဆက်ဆံတယ်လေအဖြစ်နဲ့လည်းမဆက်ဆံဘူးမိုးနဲ့လည်းမဆက်ဆံဘူးဟုတ်တယ်လားနော်အဲဝတရားအရာလို့ဆက်ဆံတယ်ဆင်းတော့သူ့ဘာဖြစ်သွားတယ်လဲလို့ဆင်းတော့သူ့လွတ်မြောက်သွားမှာပေါ့ဘာကလွတ်မြောက်မှာလို့ဆင်းတော့ဘာကလွတ်မြောက်မှာလို့ဆင်းတော့သိချင်းရတဲ့ဟာတွေကလွတ်မြောက်သွားသိချင်းရတဲ့ဟာတွေကလွတ်မြောက်တာကိုပါဠိလိုခေါ်လိုက်ဝိမု ക്തി လို့ခေါ်တယ်ဟုတ်နော်ဝိမု ക്തി ဆိုတဲ့စကားဘာဘာသုံးတယ်လို့ဆိုရင်နိဗ္ဗာန်ကဘာသုံးတာဟုတ်နော်နိဗ္ဗာန်ဆိုတဲ့စကားကိုပါဠိလိုပဲလို့လည်းသုံးတယ်လေဝိမု ക്തി ဝိမု ക്തി ဆိုတာအမှားလို့ပြရင်ပြန်ပြရတယ်လေဝိရထုမုန်းကြီးလိုမျိုးတော့လွတ်မြောက်တယ်လို့ဘာကလွတ်မြောက်တာတော့လို့မရှိရှင်ဘယ်လိုလို့ပြောလဲဒုက္ခဒုက္ခခုနကတော့ကြီးတာလေလို့ပြောတယ်လူချင်းလူကြီးတယ်ဆိုတာဘယ်လိုဟာတော့လို့မေးလို့ရှင်လဲဖြစ်တယ်ဆိုရင်ညှိတာပဲမဟုတ်လားမဟုတ်တယ်ဆိုရင်လည်းညှိတာပဲเนาะလူတယောက်တည်းတောင်ဟာဆက်ဆံနေဗဇက်ဆံမဲနေရမဟုတ်ဘူးเนาะဗဇက်ဆံမဲနေရင်တော့မဟုတ်လို့ပဲဟုတ်လို့လားเนาะအဲဒါတကယ်ကိုသူတော့ဖြစ်အမတန်ကိုဆက်ဆံနေလို့ဆိုရင်တော့ညှိလို့ပဲဟုတ်တယ်လားเนาะညှိလည်းမညှိရဘူးမဟုတ်ဘူးအဲမဟုတ်ဘူးချစ်လည်းမချစ်ရဘူးမဟုတ်လည်းမမိုးရဘူးဆက်ဆံတော့နေတယ်ဟုတ်ပါတော့ကျုပ်တို့ရဲ့ဒီဗုဒ္ဓပိဋကချင်းအဲ့လိုဆက်ဆံရမှာမဟုတ်လားဗျာအခုတော့ကျုပ်တို့ရဲ့တပည့်တွေဟာလည်းပဲဒါဗုဒ္ဓပိဋကတွေလို့ပြောရမှာပေါ့နော်ဗုဒ္ဓပိဋကတွေလို့ပြောရမှာလို့လည်းပဲမလီတယောက်တယောက်ဟာမျက်နှာတွေရတော့ဖြင်းကြီးကြတာပဲဗျာတော့စိတ်တော့နှုတ်မဆက်တတ်ဘူးတယောက်တယောက်သိမသိကြဘူးလို့ပြောကြတယ်နော်အဲရံကိုပါရှိရဲ့လူလေးအဲသေခါရောလို့ဖြစ်သူသေခါရောတိမ်မှတယောက်ဣတယောက်သွားတတ်တာတော့မရှိလောက်ဘူးလို့ဘယ်လိုပြောကြသို့ပါဗျာเนาะတကယ်တည်းကတော့ကြောက်တဲ့တယောက်ဟာတကယ်ဒီလူချင်းဆက်ဆံတယ်ဆိုလို့ရှိရင်အကြောင်းရှိရင်ဆက်ဆံရမှာပေါ့เนาะအဲလိုဆက်ဆံတယ်ဆိုမဆက်ဆံတတ်ဘူးကြောက်ကဟိုလေဘောကိုထောသေးတော့ဟာပေါ့เนาะကိုထောသေးတော့ကဲဟာငါတို့လူလေးတွေပေါ့ကျတော့တော့ဒီဗုဒ္ဓဘိသရဲ့ဒီခေါင်းဆောင်အနေထားမျိုးတွေလည်းကိုကိုကိုယက်တည်နေတဲ့သူဆိုရကြတယ်သွားကြအောင်ဟာအဲဒုနဲ့ဆက်လျင်းပြီးတခါလာသူတို့ဘောမှာဘာမှတစုံတစ်ခုဒါညှိထားတာမရှိပါဘူးပေါ့ဟုတ်ညှိထားတာမရှိဘူးလို့ဆိုတာကိုတို့ကကျုပ်တို့ကိုပြမထားတာမရှိဘူးကိုတို့ကကျုပ်တို့ကိုချစ်ကြည်ထားတာလည်းမရှိဘူးသူချစ်ကြည်လို့လည်းမဟုတ်ဘူးကျုပ်တို့ကြောင့်မှလုံးချင်ရှိရင်လုံးတယ်အဲသူကြောက်သူရည်စက်ကလေးပြတ်သွားတယ်ကိုထိုးရည်ရည်စက်ပြတ်သွားရတော့ကြောက်သူရောက်လာတာပဲတော့သူကအဲကိုထိုးရည်ဘာလို့ရမှာလဲလို့ပြောဟောရောက်လာတာပဲတော့သူဘာဟောလဲပဲတခါတည်းတာဝန်ကိုမထမ်းဆောင်နိုင်တာလို့ကိုလည်းမရှိဘူးရနော်မထမ်းဆောင်နိုင်တာလို့မရှိတယ်လို့သူတို့ချစ်လွန်းလို့လည်းမဟုတ်ဘူးဟုတ်နော်သူတို့ချစ်နေတဲ့အနေအထားမျိုးနဲ့ဆက်ဆံတာလည်းမဟုတ်ဘူးဟုတ်လားအဲလို့ဆိုတဲ့ကကြသူ့ဒီမှာဒါဗုဒ္ဓဘိသကရှိနေဆိုတော့အတို့ပိသတ်ချင်းမြင့်ပဲသူသေးတာကိုနောက်ဆုံးပိတော့အတိမတ်သွားပြကြအောင်သေးပြီလို့ဆိုရတော့ဆိုတော့ပြောလို့ကျွတ်တော့ပြောလိုက်တော့လည်းလူတွေလည်းပဲတော်တော်ကိုစီယူလာပြီးတော့လည်းပဲအတိမတ်ပြကြတဲ့ပုံရှိပါတယ်လို့ပြောရပါတော့เนาะရှိပါတယ်အဲ့လိုပဲဒီကိုထုံးကိုကျွတ်တော့နေအဲ့လိုလုပ်တယ်လို့ဆက်ချက်နဲ့သူလည်းကျွတ်တော့လုပ်ကြဖို့ကောင်းတာပါเนาะလုပ်ကြပါမယ်လုပ်ကြဖို့ကောင်းဝင်မယ်လို့လည်းပဲအဲကိုအိတ်တဲကတယောက်ယောက်သေးတယ်ဆိုတော့ကြာတော့တယောက်သေးတယ်ဆိုပေမဲ့တခါအဲ
အဲတရဏဂုံတင်ဟာအဲအမြဲလဲဝေမေးဟာတယ်ဆိုရင်လုံးကြတာပဲမဟုတ်လားလုံးကြတာပါဒါကြတရဏဂုံတင်တာလဲမိစ္ဆာတိရှိလုံးလားရှင်အမြဲဝေတာကြီးရောမိစ္ဆာတိတိရှိလုံးလားဝဲအဲ့ဒါကြီးကိုဘာလို့လုံးတာလို့အမှားမှားရွေ့ရွေ့ကြီးကိုနော်ဟုတ်တယ်ကိုလည်းပဲဘုရားပိသဆိုတာအရိယာကြီးအောင်ရှိရတယ်အနည်းဆုံးတယောက်တော့ဖြစ်နေပြီလားနော်အနည်းဆုံးတယောက်ဖြစ်နေပြီလို့ဆိုတာဒိဋ္ဌိတော့ပြုတ်နေပြီဆိုရင်ဟုတ်တယ်လို့ဒီတော့မလုပ်ရဘူးလေ။မလုပ်ရဘူးပဲလို့လည်းမလုပ်ဘဲနေလို့ရဖြစ်ကိုဖြစ်ဘူးလို့ဆိုတော့သူလုံးကြရှာတာလုံးရှာကြတာပဲမဟုတ်လား။ဒါပါပြောလို့လည်းပြိတာမရှိလို့ဖွဲ့စည်းမဖွဲ့စည်းမိလို့ပေါ့နော်။ဟုတ်တယ်နော်။ပြိတာတော့ရှိတော့နေပဲ။ပြိတာတယောက်နဲ့တယောက်တော့တိတာဝင်နေဘူး။အခုလိုမျိုးသာ Telegram ကနေလူတိုင်းဒီမှာရှိနေပြီးတော့လူတိုင်းဒီမှာပဲတယောက်နဲ့တယောက်ကတော့သူ့ဖြစ်ကလေးကိုကိုပြောလိုက်ကိုပြောတာပေါ့သူ့ဖြစ်ကလေးကိုဒီပိဿာကိုပြောလိုက်ဟုတ်ကောပိဿာတရားလဲအဲ့ဒါလေးကိုတခါထောက်ခံရင်ထောက်ခံလိုက်ကန်းငယ်ကန်းွက်လိုက်ဟုတ်တယ်လားနော်အကိုလဲပြီးပြင်တာလေးကိုသူ့ပြောလိုက်ဟောဒီလိုမျိုးလို့ပေါ့လားအဲ့လိုမျိုးလို့ဆိုရင်တော့တယောက်နဲ့တယောက်ကတော့ခါလဲပြောသားတွေပြုသားတွေရှိလာပြီဆိုရင်ယင်းဒီကုံပါပေါ့လားယင်းဒီကုံပါဆိုရင်တော့သူ့ဘာဖြစ်တဲ့လို့ဆိုလဲဒါပြုတော့အတိမပြုပဲနော်အဲ့လိုမျိုးလိုဖြစ်လာဆိုတော့တယောက်တည်းတယောက်အဲ့လိုမျိုးလိုအတိအမှတ်ပြသွားမှအာဒီပိဿကလေးကဒါလုံးဖြစ်တယ်ဟာတယောက်တည်းတယောက်လည်းပဲသိမြတ်ကြတယ်ဟုတ်တော့လားနော်အဲသူတို့ကဖြင့်ညှင်းချလိုက်တာတဲ့ဟောတချို့သူတွေကအားကြအားကြလာကြပါမဟုတ်လားအားကြတော့ကိုတဲ့ယင်းဒီတခြားယင်းဒီတဲ့သူတွေကပိဿထဲကပေါ်ခွဲတဲ့ယင်းဒီတဲ့သူတွေကဟာခင်ဗျားတို့ကဒီလိုလုပ်တာလေတဲ့ဟုတ်ပါလားလို့ခါပြောလို့ဖြစ်ပါမို့လားနော်ပြုတ်ခင်ဗျားတို့ကအဲ့လိုလုပ်တဲ့အတွက်လည်းဘယ်လိုမှမရအောင်တရားမရှိဘူးတဲ့ပေါ့နော်အဲ့လိုတိပီနောက်ပိုင်းဆိုလို့ရှင်ကတော့ဘာဖြစ်လာလဲလို့ဆိုရှင်ကတော့ဟေးဒီလိုစီနှလုံးလည်းပဲဒီထဲမှာဝင်လို့မရဘူးလားအာဝင်လို့ရအောင်တဲ့ဆိုရင်ကတော့ဒါအရိယာရှိရောက်ခဲ့တာအနည်းဆုံးတယောက်လောက်ဖြစ်အောင်ကတော့ဒါဖြင့်နားလည်အောင်နည်းနည်းလုံပန်းလိုက်ပေါ့နားလေရင်ဒီပိဿတဲ့ဝယ်မဲ့ရောက်တဲ့လူကြောင့်ဖြစ်မှာပဲပေါ့ဒီပိဿတဲ့ကိုမရောက်ရင်တော့လေရောက်တယ်လို့လို့ရှိနေပြီပဲကိုယ့်ကိုယ်ရောက်တယ်လို့လို့ဖြစ်နေပဲမရောက်ရင်တော့လည်းပဲဒီပိဿတဲ့ရောက်မှာမဟုတ်ဘူးပေါ့နော်ရောက်မှာမဟုတ်တဲ့ခါကျတော့လည်းပဲဒီပိဿတဲ့မရောက်ဘဲနဲ့ဒီပိဿတဲ့ဝင်နေတယ်လို့ဆိုရင်တော့တော့ပြောတော့ပြောရည်တခြားပြောတယ်လို့ဆိုတော့လေသူလည်းပဲအပြင်ရောက်သွားမှာပဲပေါ့နော်အဲလိုဖြစ်မှာပေါ့နော်အဲ့လိုစီတဖြည်းတဖြည်းတဲ့ကျုပ်ကကျဲကျဲလာပါဗျာနော်အဲ့လိုသင်လဲသင်မြတ်တယ်သူ့လဲစုစည်းတယ်တယောက်တယောက်လည်းပဲခါနေပြီးခိုးလို့ရတယ်လို့ဆိုတာဖြစ်လာရင်တော့ဟုတ်တယ်ဗျာနော်အဲ့ဘသူဖြစ်ဖြစ်ကိုပြီးခိုးတဲ့ဟာတွေရတာရှိလာတယ်ဆိုရင်အောင်ပြင်ရတာပဲမဟုတ်လားအောင်ပြင်ပါဘူးသောရဲတော့ပြောသလိုပဲလူတွေလည်းပဲခွေးတွေလို့နွားတွေလို့ကြက်တွေလို့ဝက်တွေလို့ငှက်တွေလို့ပဲဘာဘူးလို့အတိတရားအနေနဲ့ဘာဘူးဆိုတော့ဒီနေ့တော့ပြောလိုက်ပြီလေဟိုလုံးကနှစ်ထောင်မှုများစွာတော့မကောင်းတော့တာဖြစ်သွားရဲ့ဗျာနော်အဲ့လောက်ကလူဟိုရင်းတွေကိုတွေ့ရတယ်အဲ့ဒီလူတွေရဲ့အရက်ကသုံးပေပဲရှိတယ်ရှိတယ်အင်ဒိုနီးရှားနိုင်ငံထဲမှာနော်လူရက်သုံးပေဆိုတာလေကတော့ကေဘာရှိလို့လဲနော်ရိုးစုတွေ့ရတာပဲရိုးစုတွေ့ရတာပြီးတဲ့သောပြီးတွေ့တဲ့ဟာသုံးပေခွဲရှိတယ်ဗျာ။ဟုတ်ပါနော်။သုံးပေခွဲကနည်းနည်းလေးဒါတော့ကြပဲ။သုံးပေတွေ့တာနည်းနည်းပိုသောပေနဲ့တူတယ်။ဘာဖြစ်လို့အဲ့လိုသုံးလူရဟာသုံးပေတို့သုံးပေခွဲတော့တို့ရှိရတာလဲလို့ဆိုတဲ့မတိုးတက်လို့ပေါ့။မတိုးတက်တဲ့အခါကျတော့ခုခေတ်ကြက်တွေတို့ဝက်တွေတို့ငှက်တွေတို့ဆိုရရင်မတိုးတက်ဘူးလေဒါဒါပဲပေါ့နော်။အဲ့လိုဖြစ်တဲ့အခါကျတော့မတိုးတက်တဲ့အခါကျတော့မကြည့်မွားဘူးပေါ့နော်အခုတော့တိုးတက်လာပြီလို့ဆိုတဲ့အခါကျတော့လူတွေလည်းပဲလူတွေအရက်တွေမြင့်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 လာတာပေါ့နော်မြင့်လာပါဘောမြင့်လာပြီးနောက်တစ်ခါလေလူတွေရဲ့စားကြရတို့ဝတ်ကြရတို့နေကြရတို့ဆိုတဲ့အားလည်းပဲလည်းငတ်တယ်လို့ထောက်လည်းမရှိပဲနဲ့မြင့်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 လာပါပဲပေါ့လားဟုတ်ပါဘူးဟောအဲ့လိုဖြစ်ပြီလို့ဆိုရင်တော့ဒီလူတွေဟာဒါတကယ့်ကိုဒါကောင်းမတော်မှာပေါ့လားအခုကျွတ်တို့အရိယာတွေကဖြစ်သွားရဲ့ခုကအရိယာစနစ်နဲ့တိုးတက်တာမဟုတ်သေးဘူးအုတ်ချုပ်ရေးစနစ်နဲ့တိုးတက်တာအုတ်ချုပ်ရေးစနစ်နဲ့တိုးတက်တာအုတ်ချုပ်ရေးကစီးပွားရေးတွေပါဖြစ်လို့ရပြီ
ကျွဲဖြောက်ကိုလောက်တိုင်းလို့ရှိတယ်ကျွဲဖြစ်သွားပြီကျွဲဖြစ်သွားပြီလို့ဆိုတဲ့အခါကျတိုးတက်တာပဲခေါ်လာတိုးတက်ပါတယ်အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်လူတွေတိုးတက်လာတယ်တကယ်လို့ဒီအရိယစနစ်တဲ့ပြိပိသကတခါတည်းဖြစ်သွားပြီဆိုရင်ဘယ်တယောက်တယောက်စစ်တိုက်တယ်ဆိုတာရှိပါတော့မလားဗျာဆိုတော့အဲ့တော့ဩကမ္ဘာလောကကြီးကိုစစ်ကိုညှိအောင်ဘယ်သူမှမညှိတာဘူးပြုတ်တော့ခရရဲ့တပားတည်းပဲသူကအကြောင်းလေးချပေးနေတယ်ခရီးရလည်းမညှိတာဘူးမုစလင်လည်းမညှိတာဘူးသူတို့ကလည်းသူတို့ကဖန်ဆင်းတယ်ဖန်ဆင်းတယ်ကပြောတာနော်သူတို့ကဖန်ဆင်းတယ်လို့ကပြောတာသူဖန်ဆင်းတာအတိုင်းမဖြစ်တာဆိုရင်မာနတယ်ဆိုရင်သူတို့ဖန်ဆင်းတာလည်းပါပါလိမ့်ဟောမာနတယ်ကသူတို့ဟာလက်ခံမှာမဟုတ်လားရှင်ပါဗျာအဲ့ဒါကိုယ်တိုင်ကမဟုတ်ဘူးလို့ပြောရမှာပေါ့နော်။ဟုတ်ပါဘူး။ကျွတ်လို့ရဗုဒ္ဓလည်းမှာတော့အဲ့လိုမှန်တဲ့လည်းမပါဘူး။ဟုတ်လား။တကယ်ကိုပဲလူတယောက်နဲ့တယောက်ဟာမညှိကြဘူးဆိုရင်ဒါငြိမ်းချမ်းကြပါပဲ။ငြိမ်းချမ်းတယ်ဆိုလို့ရှိရင်တိုးတက်ရမှာပဲပေါ့နော်။အဲအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဟောဒီဗုဒ္ဓပိသကိုတကယ်ကိုအားထည့်ပြီးတော့ပေါ့ဗျာ။အားထည့်ဖို့သာပြောရတာတော့အားထည့်ဖို့လို့သာပြောရတာ။အားတော့ထဲ့နိုင်ကြမှာထဲ့နိုင်အောင်ပါဘာဖြစ်လို့လဲလို့ဆိုလို့ရှိရင်ကိုဘကမဖြစ်ဘူးသေးတဲ့ဟာကိုအဲကျွတ်တော့ဘယ်လိုလဲဟာငါတို့ကကြားဟောထားတဲ့တရားငါတို့သိရပြီကြားရတယ်ဆိုရင်ငါတို့သိပြီးနောက်ဆိုတော့အဲနောက်သူတရားရောက်ပြီးကြံပြအောင်ငါတို့လုပ်ပေးနိုင်ရဲ့လားပေါ့နော်နေတော့ကိုမွေးထားတဲ့ပါကိုယူထားတဲ့ဗျာကိုယူထားတဲ့လျောက်ကြဟုတ်တယ်ပါတော့မလီကိုမွေးပေးတဲ့မိဘအဲ့ဒီလူတွေကိုတောင်မှနားလည်အောင်ကိုပြောနိုင်ဘူးဗျာတော့အဲ့လိုမပြောနိုင်ဘူးဆိုရင်ဟာတို့ကအာနဲနေတယ်ပေါ့ဟောလို့အာနဲဆိုကိုကိုလေးနဲ့ကိုကိုလေးနေကြတာဘူးဗျာတော့အစုနဲ့မနေလို့အာနဲကတော့အစုနဲ့နေလိုက်လို့ရှင်ကတော့တကယ်ကိုအားရှိလာမှာမဟုတ်လားအတိတွေကလည်းပိုးပို့ပြီးတော့ပွားပွားလာမှာပေါ့ဗျာအဲ့လိုဖြစ်တဲ့အတွက်အဲ့ဒီလူတွေကတကယ်ကိုတို့တယ်လားမလားဘယ်လိုပြောကျင်တယ်ပေါ့နော်ဒါဘုရားဗျာဟောခဲ့တဲ့တရားကိုအဲသရုပ်ဆရာဘုန်းကြီးသိတယ်သရုပ်ဆရာဘုန်းကြီးကနေပြီးတော့သူလည်းပဲတတ်နိုင်တယ်များအထိသိတယ်အများကြီးပေါ့နော်အဲ50ကျော်60နီးပါးလောက်ဒီတရားတွေကိုသူထောင်းလာခဲ့တယ်သူလည်းဘာမှသိဖြစ်ကြအောင်မလုပ်နိုင်ဘူးမတို့တော့ပဲတယောက်တလေလေးကြံခဲ့တာမတို့တော့တယောက်တလေလေးကြံခဲ့တာကမတို့လည်းပဲတော့ထမလုပ်နိုင်ဘူးဆိုရင်ဘုရားသေးပြီးနောက်ပြောက်တာရှိပါပဲပေါ့နော်ရှင်ပါအဲ့တော့ဘုရားဆိုတာအင်မတန်ကိုလောကကြီးငြိမ်းချမ်းအောင်အတွက်ရည်ရွယ်ချက်နဲ့တော့ရှင်ပါသူဘုရားလုပ်တာကိုယ်တိုင်ကိုယ်ကနော်လောကကြီးငြိမ်းချမ်းအောင်အတွက်ရည်ရွယ်ပြီးလုပ်တာဟာနောက်လူတွေကနေပြီးတော့အဲ့လောက်အားမရှိဘူးလို့ဆိုလို့ရှင်နောက်လူတွေငြိမ်းချမ်းဖို့ဖြစ်နိုင်မှာမလားဗျာဖြစ်နိုင်ပါဘူးဖြစ်နိုင်ဘူးလို့ဆိုလို့ရှင်ကတော့ဩတို့ဖြင့်ဘုရားကိုဘယ်လိုပါလဲယေရှုတရားလည်းပဲမဆက်နိုင်ပါလားပေါ့နော်တကယ်တည်းကတော့ငါတို့ငြိမ်းချမ်းတယ်လို့ဟောသူတို့လည်းငြိမ်းချမ်းသွားအောင်နောက်သူတို့လည်းငြိမ်းချမ်းသွားတယ်ဒါဘုရားလုပ်ခဲ့တဲ့လောက်ရကိုငါတို့ကကူညီပြီးလုပ်လိုက်တာဟုတ်နော်အဲ့လိုမျိုးလို့ဖြစ်တဲ့အတွက်ကိုလည်းကောင်းသူများတွေလည်းကောင်းအဲ့လိုဖြစ်ဖို့အတွက်တကယ်ကိုပဲဒါဘုရားပိသကိုဒါဖြောင်းလုပ်ကြပါလို့လူပြောပါပေါ့တော့ပြီးတော့လည်းဖြောင်းလုပ်နိုင်တဲ့အနေအထားတိခက်ကလည်းပဲပေးလာတယ်ဘယ်လိုပေးလာလို့ဆိုတော့ခုနတယ်လီဂရမ်တို့လိုပါလို့ဆိုတာမျိုးပေါ်လာတာကိုယ်လည်းကိုကဖြစ်လာတာပဲမဟုတ်လားဟုတ်ပါရဲ့တယ်လီဂရမ်ထားလို့တယ်လီဖုန်းတော့ရှိခါမပေါ်ဘူးပြန်เนาะဟုတ်ပါရဲ့တယ်လီဖုန်းတော့မပေါ်တဲ့ခါကျတော့တရွာအနေတရွာကိုတစ်မြို့အနေတစ်မြို့ကိုတနေငန်းအနေတနေငန်းကိုဘယ်လိုလုပ်ပြီးတော့ပြအောင်လုပ်နိုင်ပါလဲเนาะဟုတ်ပါရဲ့ဟောခုတော့ကိုကဘယ်မှမသွားဘူးမသွားဘူးကိုအိမ်လေးထဲမှာကိုနေနေတယ်ကိုတယ်လီဂရမ်နဲ့ကိုစကားပြောလိုက်တကဘာလုံးကလူတွေသိနိုင်တယ်နော်သိနိုင်ပါဘူးတကဘာလုံးကလူတွေသိနိုင်တယ်ဆိုရင်ဟောသူတို့လုံးတဲ့လုံးချက်ကတော်တော်ကြီးကိုအစွန်ရောက်တယ်ဖြစ်ရောက်တယ်ပဲအဲ့ဒီဖြစ်ရောက်တာကိုပဲအသုံးချပြီးတို့ကလည်းပဲဘုရားရဲ့ဝိသကိုဖျက်မှာပေါ်လို့အဲ့ဒီစိတ်ဓာတ်လည်းပေါက်ကြပါလို့ဘယ်လိုပြောရမှာပေါ့နော်53မိနစ်ရှိပါသေးတယ်53မိနစ်ဆိုတာဘယ်လိုလဲ7:53မိနစ်ခုနကထားပါကဲလာအလုပ်ဖြစ်တော့အဲ့လိုဖြစ်တော့ကြတော့တော့ကဲခပြားရဲ့ကလေးလေးဖြစ်တဲ့အရာကျုပ်တို့တရားဟုတ်တာတဲ့တစီဆိုတာဟာတကယ်တော့ရှိတာမဟုတ်ဘူးလို့ဆိုတော့အခုပြောဆိုတဲ့စကားတွေရဲ့အစိတ်ပိုင်းတွေဘယ်နားတော့မထောင်နိုင်ဘူးလို့လည်းပဲဒါလည်းတော့ရောက်တော့ကြားတော့ကြားတယ်နော်
နည်းနည်းအဲ့ဒါဆိုတော့ဒီဟာရဲ့အစိတ်ပိုင်းတွေလည်းတကယ်တော့တကယ်မဟုတ်ဘူးတဖြည်းဆိုတော့ဘာမှကြောက်ကြမဟုတ်ဘူးအဲ့ဒါအရေးတောင်မဟုတ်ဘူးလို့ဆိုတော့ပြောလို့ဒါကကနားလည်ပြရလိမ့်မယ်လို့ဆိုတော့ပြောရမှာပေါ့နော်အဲ့တော့တကယ်မဟုတ်တဲ့ဟာကိုဘယ်လိုကြောက်နေလို့ဆိုတော့အလကားပေါ့မကြောက်လို့ပဲကြောက်လို့ပဲနဲ့တတ်နေကြပြပြီးပြင်ဆင်ပြီးတော့ بوا နိုင်ပါစေလို့ကလေးလေးကိုဒါပြောရမယ်နော်ကဲဟုတ်ပြီလို့ဆိုရင်เออไอ้สึกาโหอธิกาถาพี่สึกาล่ะเตียสบาပြောไล่ตาเลยอ่ะแกทีละเดี๋ยวเลยพูดตาแล้วเนาะอ่านี่แหละที่โจ๊กเนี่ยวาทาจ่าเลยที่วาทาเนี่ยพูดไปเนี่ยตาดูตรงนี้เข้าไปแล้วพี่จ่าแล้วเนาะตาดูตาดูตาดูเอาไว้ก่อน